ရှင်ညကိုမောင်မတွေကိုပြောပြစေပြားစေမိတ်ဆွေတင်ပလိုပဲအခုချိန်မှာတင်ထိုင်နေထိုင်နေတင်ပလိုအချိန်နေပဲတင်ရောက်နေရောက်နေဖယားကတိတော်တင်တရာမှာပြည့်စုံလာမှာဖြစ်တယ်အာမင်ဖယားကင်တင်ကို prophet ပြုထားတဲ့အရာတွေယနေ့ဖယားကင်တင်ပေါ်မှာယနေ့ဂတိပေးထားတဲ့အရာတွေယနေ့ပြည့်စုံလာမှာဖြစ်တယ်ဒါကြောင့်မအချိန်နေကိုတင်ကြည့်ဖို့မဟုတ်ဖယားကတိတော်ကိုတင် focus လုပ်ဖို့ဖြစ်တယ်အာမင်ယနေ့ဘေးရလူပြမင်းဖယားကတိတော်မင်းတတာမှာပြည့်စုံလာမယ်Hallelujah. Amen. ကျမရဲ့သက်တာထဲမှာလည်းယနေ့ကျမအမြဲတမ်းယုံကြည်တယ်။ဖခင်ကတိတော်တွေကျမဘဝမှာဖြစ်လာမယ်။အာဖခင်ကကျမကိုခေါ်ထားတဲ့ပန်းတိုင်းကျမရောက်မယ်။ Hallelujah. ယနေ့ကိုကိုကိုလည်းဝန်ခံပါနော်။ဖခင်တင်ကိုခေါ်ထားတဲ့ပန်းတိုင်းတင်ရောက်မယ်။ Amen. ယနေ့တင်အောင်မြင်အောင်မယ်။ကျွေးဝအောင်မယ်။ Hallelujah. ကောင်းချီးခံစားရအောင်မယ်။ Hallelujah. Amen. ဘာကြောင့်လဲဆိုယနေ့တင်ဟာဖခင်ကိုရှာလို့ဖြစ်တယ်။ဖယားကိုရှာတဲ့သူတွေအချို့ပတော့မှမနေဘူးကျမတက်တဲ့ခံပါတယ်မနေ့ကအကြောင်းသားတွေလည်းကျမပြောပါတယ်ကျမအခုမှုတော်မှာပါဝင်လာတာကျမအခုဆိုရင်တော့ပြောမယ်ဆိုရင်ဒီအောက်တိုဘာလဆိုကျမ10နှစ်ပြည့်ပြီအမှုတော်ဆောင်တာဟာအမေကျမဗလန်တီယာနေနဲ့ကျမစပြီးဆက်ကတ်တယ်ဆိုရင်တော့တစ်နှစ်ကျော်ပြီအခုဆိုရင်အော် sorry တစ်နှစ်လား10နှစ်ကျော်ပြီဖြစ်တယ်ဖယားကိုရွေးချယ်ပြီးမှဖယားနောက်ကိုကျမလိုက်ခဲ့တယ်။အဖျားเจ้าမှကျမကိုလူတိုင်းအမြဲတမ်းတွေ့တယ်။ဟာဟုတ်လား။ကျမကိုတွေ့ချင်းဖယားเจ้าပဲလာလိုက်ဟုတ်လား။ကျဖယားเจ้าကအမြဲရှိတယ်။ဖယားเจ้าမှကျမနေခဲ့တယ်။အရင်ကတော့တာမန်လူလေးပါပဲ။ရှမွေလာလေးလိုပဲဟုတ်လား။တောက်တုံမေရလေးလုံနေတာအေးလီနာမှာ။ဒါမဲ့အချိန်တစ်ခုရောက်လာတဲ့အခါမှာဖယားရဲ့ကောင်းကြီးတွေမျက်နှာကြားတွေမတူတော့ဘူးဖြစ်တယ်။Hallelujah. တင်ရတတမလည်းတင်ကိုဖယားကိုဒီအချိန်ပေးပြီးလာပြီးရှာတဲ့ຢာတွေဖယားမျက်မှောက်တော်ထဲလာနေတဲ့ຢာတွေဖယားကတင်ကိုမှတ်ထားတာဖြစ်တယ်အချိန်တစ်ခုရောက်တင်ကောင်းချီးပေးမှာဖြစ်တယ်ဘာကြောင့်လဲဆိုရင်မိတ်ဆွေဖယားခင်ကလေသူ့သားသမီးတွေကိုအယံချစ်တဲ့ဖယားခင်ဖြစ်တယ်ဖယားကိုချစ်လားယေရှုချစ်လားအဲတင်အောင်ဖယားကိုဒီလောက်ချစ်မှာတော့ဖယားတင်ကိုပို့ပြီးချစ်တယ်ကွာဖယားတင်ပတ်တဲ့တဲလုံးဖြစ်တယ်ဟာလေလုယာအာမင်ယနေ့ဒီမှာရှေ့ညီကိုမောင်မအားပေးချင်ဖယားကိုတင်ရွေးချယ်တဲ့အရာဖယားကိုအချိန်ပေးတဲ့အရာတွေယနေ့တင်အလာနဲ့ပြန်ကွာချလိုက်မယ်တရက်ကျရင်တင်ပြောင်းလဲခြင်းကိုတင်ခံစားရလိမ့်မယ်ကျမမြန်မာပြည်ပြန်တယ်ကျမမြန်မာပြည်ပြန်တဲ့အခါမှာကျမအထဲမှာကောင်းကြီးခံစားရတယ်ပြောပြပါစေကျမတို့အရင်ကတွေးတယ်ဆရာဝန်နေနော်ဆရာမတွေဆိုကျမတို့ကပတ်စံတော့ပေးရတာလေဟုတ်လားစိတ်ခံတော့ရင်ကျမတို့ပတ်စံတော့ပြရတယ်နော်ဟုတ်လားနော်ကျမတို့သွားပြီးမှနော်ကျမတို့သွားပြီးမှပါဝင်တာမဟုတ်နော်အခပေးရတယ်ဟုတ်လားဟုတ်တယ်မကျမတို့ passport တလုပ်တယ်ဆိုလဲ passport ရုံးမှကျမတို့ကပတ်စံတော့ပြရတယ်ဟုတ်လားကျမတို့ပတ်စံနေပြရတယ်ဒါပေမဲ့ကျမမြန်မာပြည်ပြန်တဲ့အခါမှာယနေ့ယုံကြည်သူတွေဟာယနေ့ဆရာဝန်ဖြစ်နေတဲ့ယုံကြည်သူတွေရှိတယ်ယနေ့တန်ယုံတွေ passport ယုံတွေမှာလှုပ်လှုပ်နေသူတွေရှိတယ်ယနေ့သူတို့ဖျားကြောင်းလာတော့ကျမတို့ဘာပြန်လာလုပ်လဲဆိုရင် left kick ပြန်လာပေးတာဖြစ်တယ်။ hallelujah amen ယနေ့အပြောင်းလဲဆိုတာဖျားတကလုံနေတာဖြစ်တယ်။ amen တင်ဘွားမှလည်းဖျားတကပြောင်းလဲလုပ်မယ်။မိတ်ဆွေတင်းတတာထဲမှာတင်တယ်ငါကပဲပေးရမယ်ငါကပဲပေးရမယ်မဟုတ်ဘူး။ယနေ့သူတို့လာပေးတဲ့အခါကျမတို့ပေးတဲ့အခါအခပဲပေးရတာ90ကျရင်90 ringgit ပေးရတာအာတင်ရဖျားလူဖြစ်လာရင်ဖျားနဲ့တွားလာလာရင်အချိန်တစ်ခုရောက်လာရင်သူတို့ကတင့်ကိုပေးတဲ့ခါမှာတိတ်နဲ့ချီပေးလာတာဖြစ်တယ်။ပေးတော့ရိုးရိုးပဲအော်နာနဲ့ပေးတာဖြစ်တယ်။ hallelujah amen ။ယနေ့ဆရာစော်တို့ဆရာဂျောရှုအတို့ဆိုမြစ်ချနာကနေသူတို့ပြန်တဲ့ခါမှာဆိုလေမာတော်မှပိုင်လော့တွေကဒူးထောက်ပြီးမှ left kick ပေးတာ။အချိန်နည်းနည်းပြောင်းသွားပြီ။ hallelujah ဒါကြောင့်မိတ်ဆွေတင်ဖျားမှဖျားမျက်မှောက်တော်ကနေတဲ့သူတွေတင့်ဘဝကိုဖျားကပြောင်းလဲလို့ပေးမယ်။ဟာလေလုယာကြည်အမထူပါအာမင်အာမင်ကြည်ထူတင်ပေါ်မှာလဲတက်ရောက်လာမှာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေယနေ့ကျမတို့ကအပြစ်မှာနဲ့နေတဲ့သူနဲ့ဖခင်အထဲမှာနေလူကွာတယ်ဟာလေလုယာအာမင်ယနေ့ဖခင်မျက်မှောက်တော်ထဲမှာနေပါဖခင်နဲ့ချင်းကပ်ပါဖခင်နဲ့တွားလာတယ်ဆိုတင်ပေါ်မှာကောင်းချာမတူတော့ဖြစ်တယ်Hallelujah. Amen. ဒီနေ့ကျွန်တော်ဒီမှာရှေ့ညကိုကျွန်မဒီအကြောင်းလေးကိုကျွန်တော်ပြောပြချင်တာဖြစ်တယ်။ဒီဖခင်တကယ်ရန်ကောင်းမြတ်တာဖြစ်တယ်။ဒါကြောင့်မိတ်ဆွေတင့်ဘွားမလားအချိန်တစ်ခုရောက်လာဖခင်ကောင်းချီးပေးလိမ့်မယ်။ဒါကြောင့်တင့်အမြဲတမ်းဖခင်ကိုအချိန်ပေးပါ။ဒီနေ့ဖခင်မျက်မှောက်တော်ကိုအမြဲတမ်းလာပါ။အဖို့ကတင့်ပေးတဲ့အရာကတင့်နှစ်ရှည်ပင်စိုက်နေတာဖြစ်တယ်။
မကြခင်ကြိုင်နိရှေပင်ဟာတကယ်တန်ဖိုးကြီးတဲ့အရာဖြစ်လာလိမ့်မယ်ဟာလေလုယာအာမင်ယနေ့မုံညင်းပင်စိုက်ခြင်းမုံညင်းပင်စိုက်တဲ့လူကတော့ခဏလေးနဲ့ရိတ်ရပါမိမယ်လေတန်ဖိုးအရန်နဲတာဖြစ်တယ်သူများတွေဆိုလကားတောင်ပေးတာဟုတ်တယ်မလားမိတ်ဆွေဟာလေလုယာအာမင်တေအဖိုးကလာပေးတဲ့ဖခင်ကိုရှာတဲ့အရာကတင်နိရှေပင်စိုက်နေတာဖြစ်တယ်အာမင်ယနေ့တင့်ကိုဖခင်ကောင်းချီးပြန်ပေးမှာဖြစ်တာဟာလေလုယာအာမင်โอเคကျွန်မဒီနေ့မှာနောက်ဘက်တော့ကျွန်မပြောပြချင်တဲ့အရာလေးတွေရှိရပါတော့။အဲ့ဒီအရာကဘာလဲဆိုရင်ကျွန်မဆုတောင်းတယ်ဖခင်စီမှာပေါ့နော်။ကျွန်မဖခင်ကကျွန်မကိုပြောတဲ့အရာလေးကိုကျွန်မအနေငယ်ပြောပြချင်တာဖြစ်ပါတယ်။အနေငယ်လို့ပြောရင်လည်းတစ်ခါခါကြရင်နော်။တနားကျော်နှစ်နာရီလောက်တော့ကြာသွားတယ်ပေါ့လေနော်။ Okay အဲ့ဆိုတော့ဒီနေ့မှာကျွန်မနောက်ဘက်တော့ကိုအတူတူကဖတ်စေချင်တယ်။အဲ့ဒီထက်နေကျွန်မပြောပြသွားချင်တာဖြစ်တယ်။ကဘာဦးချင်းအခန်းကြီး7ကိုကျွန်မတို့ကြည့်ရအောင်။โอเคကဘာဦးချင်းအခန်းကြီး7ကိုကျွန်တော်တွေ့ပြီဆိုတော့ဒူတူကဖတ်ရအောင်ထာဝရဘုရားဒီလဲအာဗြဟံကိုခေါ်တော်မူ၍သင်နှင့်အမျိုးသားရှင်ပေါ့ပေါ်များထဲကထွက်ပြီးလင်ငါပြလက်တန်တော်ပြီတို့တွားတော်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမိငါကောင်းကြီးပေး၍သင်၏နာမကိုကြီးမြတ်စေမိတင်ဒီကောင်းကြီးခံရတော်သူဖြစ်လိမ့်မည်တင့်ကိုကောင်းချီးပေးတော့သူကိုငါကောင်းချီးပေးမည်တင့်ကိုချိန်ဆတော့သူကိုငါချိန်ဆမည်တင့်အားဖြင့်လဲလူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ထို့တို့ထာဝရဘုရားအာဗြံဒီထွက်သွား၍လောတလည်းလိုက်လေအာဗြံဒီခါရံမြို့မှထွက်သွားတော့အခါအသက်85နှစ်ရှိအာဗြံဒီမယားစာရာစာရဲစီအကိုသားလောတာနဲ့ဥစ္စာရတတမြတို့ကို၎င်းခါရံမြို့၌ရတော်လူတို့ကို၎င်းယူပြီးလင်ခါရံပြည်တို့ရောက်ခြင်းကထွက်သွား၍ထိုပြည်တို့ရောက်လေရောက်ကြ၏โอเคဒီနေ့မှာကျွန်မပြောချင်တဲ့ခေါင်းဆရာပါလို့ဆိုအပြောင်းအလဲဖြစ်တယ်အပြောင်းလဲဘယ်ယောက်လို့ချင်လဲအာအာမင်လူတတော်များများကလက်ခတွေအပြောင်းလဲလို့ချင်တယ်ဟုတ်လားအမအလုံးလုံးတယ်ဆိုရင် position နေပို့ပြီးမှမြင့်ချင်တယ်ဟုတ်လားအမအမတင် home ဆဲမှာ second leader ဖြစ်တယ်ဆိုရင် first leader ဖြစ်ချင်တယ်ဟုတ်လားအမစီးပွားရေးတင် business လုပ်တယ်ဆိုရင်တာမန် business မဟုတ်နောက်ထပ်ပို့ပြီးမှဘယ်လိုမျိုးပါကြီးတဲ့ net ပဲချဲ့တဲ့နေရာတင်လုပ်ချင်တယ်ဟုတ်လားဟုတ်တယ်နော်လူတိုင်းလူတိုင်းကတော့တသမတ်ထဲဆိုတာမကြိုက်ပါဘူးဒီမှာကျမကလည်းတသမတ်ထဲလာပြီးမှတတ်မှန်ကျမကမကြိုက်ဘူးဆရာမအရင်ဆိုအရင်ကနော်တောက်တုံမဲရပါလာပြောရမကြိုက်ဘူးဟုတ်လားအရင်နဲ့မတူတော့ဘူးဟာလေလုယာဘေးရလည်းပြမင်းအရင်နဲ့မတူတော့ဘူးဟာလေလုယာအာမင်အရင်တော့ကျမကိုစူရင်စူပြောရင်ပြောကိစ္စမရှိအခုတော့ဗိတ်သိက်ရှိတယ်လာမပြောနဲ့ဟာနော်ဖယားလူဟာလေလုယာအာမင်အရင်ကတော့တင်ခိုင်းချင်တာခိုင်းလို့ရတယ်အခုတော့တင်လေးစားမယ်သူဖြစ်သွားတယ်မတူတော့ဘူးအရင်တော့ဘောရလို့ပေါင်းလို့ရပြီအခုချိန်မှာအဲ့လိုမရတော့ဗိတ်သိက်ကကွာတော့ပြီဖြစ်တယ်မေးဆွေဒီမှာရှင်ညကိုမမအပြင်အပြောင်းလဲကျမတို့ဘဝမှာလိုချင်နေဆိုကျမတို့အတ္တတဲမှာယင်းနေဘာယင်လို့ရမလဲကျမတို့ကိုယ်တိုင်ယင်းနေပုံစံပြောင်းဖို့လိုတယ်ကျမတို့ရဲ့အတွေးခေါ်တွေကိုပြောင်းဖို့လိုတယ်ကျမတို့ရဲ့ပြင်ဆင်မှုတွေကိုပြောင်းဖို့လိုတယ်ကျမတို့ရဲ့စင်ချင်မှုတွေကိုပြောင်းဖို့လိုအပ်တယ်ဟာလေလုယာအာမင်ယနေ့တင့်တတာထဲမှာတင်ပါလို့ရမလဲယနေ့တင့်အပြောင်းလဲကိုတင်လိုချင်ဖို့လိုအပ်တယ်အဲ့အတွက်တင့်တတာထဲမှာဒီ dimension ကိုတင်တွားဖို့လုပ်ဖို့လိုအပ်တယ်လူတွေကအပြောင်းလဲတော့လုပ်ချင်ကျမအပြေရန်ပြောပါတယ်လက်ခတော့သိုးလို့ချင်တယ်အလုပ်ကြတော့သိုးမလုပ်ဘူးအဲပို့ရှင်းသွားပြီမလားဟုတ်တယ်နော်လက်ခတော့ပို့သိုးလို့ချင်တယ်အလုပ်ကိုတော့စမတ်ကြကြပို့ကောင်းအောင်လုပ်မယ်လို့မတွေးဘူးအဲ့ဒါဆိုတင်ဘလို့လို့ရမှာလဲဟုတ်လားဖယားခင်မျက်မှောက်တော်မှာမိတ်ဆွေတင်ဖယားရဲ့ဗိတ်သိက်ခြင်းဖယားရဲ့ကောင်းခြင်းဖယားခင်ရဲ့မျက်နှာတာတင်လို့ခြင်းနဲ့ဆိုရင်တော့တင့်ရဲ့ပုံစံနေတင်ပြောင်းဖို့လိုတယ်။လှုပ်ဆောင်မှုတွေတင်ပြောင်းဖို့လိုတယ်။တွေးခေါ်မှုတွေတင်ပြောင်းဖို့လိုတယ်။ယုံကြည်ခြင်းတွေကိုတင်နောက်တဆင့်တွားဖို့လိုတယ်။ဟာလေလုယာ။အာမင်။ဒါကြောင့်မိတ်ဆွေဒီမှာရှင်းညကိုမောင်မတွေယနေ့အပြောင်းအလဲကိုလိုခြင်းနဲ့ဆိုရင်ကျွန်မဒီနေ့မှာအချက်အနည်းငယ်ကျွန်မပြောပြသွားခြင်းနဲ့ဘယ်နှယောက်နားထောင်ခြင်းလား။Wow hallelujah amen in the basic အပြောင်းလဲကျမတို့ဘဝမှာလိုချင်တယ်အပြောင်းလဲတွေကျမတို့ကစာငတ်တယ်တောင်းတတယ်ဆိုရင်တော့မိတ်ဆွေအပြောင်းလဲလို့ချင်နံပါတ်1ဖယားတန်တင်ကြားတဖို့လိုတယ် amen ဘေးရလို့ပြောလိုက်မင်းဖယားတန်ကိုကြားဖို့လိုတယ်
Hallelujah. Amen. ဒီ ကျမ်းစာ ထဲ မှာ ကျမတို့ ကြည့်မယ် ဆို ကျမတို့ တွေ့ရတယ် ဖယားခင် ကားတဲ့ အာဗြဟံ ကို ခေါ် တယ် တဲ့ ဖယား ဒီ လဲ အာဗြဟံ ကို ခေါ် တော် မူ လင်း တယ် တင် ဤ ပြည် နဲ့ တကွာ အမျိုး သား ပောက်ဖွယ် ပောက်ဖွယ် များ ထဲ က ထွက် ပြီး လေ ငါ ပြ လက် တက် တော့ ပြီး တော့ တွား လော တဲ့ ဖယား အတန် စပီ ကြ ရတာ ဖြစ် တယ် ဘဝ မှာ လေ နောက် တစ် ဆင့် တွား ချင် တယ် နေ ပေ နောက် တစ် ခု တွား ချင် တယ် ဆို လဲ မိတ် ဆွေ ကျမတို့ အတ္တတာ ထဲ မှာ ယုံ ကြည် သူ တွေ ဘာ ဖြစ် ဖို့ လို့ ဖယား အတန် ကို ကြား ဖို့ လို့ တယ် မိတ် ဆွေ ကျမ်းစာ ထဲ မှာ ကြည့် လိုက် ဖယား ကအသုံး ပြု တဲ့ သူ အားလုံး က ဖယား အတန် ကြား တယ် အာဗြဟံ ဖယား အတန် ကြား တယ် အိဇက် ဟောလာ အချား ပြီ မှာ သူ တွား တယ် တွား ခို ဖို့ ရန် တွား နား အဘ လို့ မျိုး ပြောမလဲ သူ တိုင်း ပြီ မှာ အစာ ခေါင်း မလို့ အချား ပြီ ကို တွား ပြီ မှာ ခို နား ဖို့ ရန် တော့ သူ တွား တယ် က ဖယား ပြော မင်း ရှိ တဲ့ ပြီ မှာ မျိုး စေ ကျဲ ပါ အစာ တရား တိုး ပွား တယ် ဖယား အတန် လာ တယ် ကျမတို့ က ပြဿနာ ကြုံ လာ ရင် အခက် ခဲ ကြုံ လာ ရင် ကျမတို့ က ဖယား အတန် နား မ ထောင် တော့ ကို အနေ ကို ရှောက် လုပ် တယ် ပြီ ရင် စိတ် တက် ကြ ပြီ ရင် စိတ် ရှော့ လိုက် တယ် မိတ်ဆွေ အပေး ပြ စေ ယနေ့ ကျမတို့ ဘဝ မှာ အပြောင်း လဲ လို့ ချင်တယ် ဆို ရင် ဖယား အတန် ကို ကျမတို့ ကြား ဖို့ လိုအပ် တယ် hallelujah amen ကျမ်းစာ ထဲ မှာ ကျမတို့ တော့ အာဗြဟံ ကြည့် လို့ ရ တယ် အိဇက် ယာကုပ် ယာကုပ် က तू ပြဿနာ ကြုံ တဲ့ ခါ မှာ तू ဖယား နဲ့ နှပန်း လုံး တယ် နှပန်း လုံး တဲ့ ခါ မှာ ဘာ ဖြစ် လဲ အဲ့ဒီ မှာ ဖယား သူ ကောင်း ကြီး ပေး တာ ဖြစ် တယ် မင်း က ယာကုပ် လူ လိမ် မဟုတ် တော့ ဘူး မင်း က ဣသရေလ လာ hallelujah ငါ ဘိတ် တိတ် တဲ့ သူ ငါ ရွေး ချယ် ထား တဲ့ သူ ဣသရေလ လူ မျိုး တင်း အဖြစ် 12 နွယ် ထွက် လာ မယ် wow hallelujah ဖယား အတန် ကြာ တာ ဖြစ် တယ် ကျမ်းစာ ထဲ မှာ ကျမတို့ ကြည့် မယ် ပေတရု သူ အလုပ် က ဘာ လုပ် လဲ ဘာ လုပ် တော့ ငါ ဖမ်း တာ မနေ့ က နေ ညနေ ထိ ငါ ဖမ်း တယ် ညနေ က နေ ညထိ လည်း ငါ ဖမ်း တယ် ကြည့် သူ့ ဘဝ ရင် ပြင်း စရာ ကောင်း တယ် အချို့ လူရဲ့ လူရဲ့ အတ္တ အဲ့ လို ဖြစ် နေ တယ် တနေ ုံ တာ ပဲ တာ ပဲ တာ ပဲ လုပ် နေ မ ငင်း ွေ ဘူး လား ဟုတ် လား နော် ចောင်း လို့ ចောင်း သား ငင်း ွေ လို့ မ ရ အောင် နော် ចောင်း ထဲ မှာ ပျော် ရ မယ် Woo hallelujah အချို့ လူတွေ ကို လုပ် နေ ရ လုပ် မှာ တခါ ခါ ကြာ ငင်း ွေ လာ လိမ့် မယ် မိတ် ဆွေ အား ပေး ပြ စေ အဲ့ ဒါ ဆို ဖယား တကယ် တင့် ကို sign space နေ ပြီ အပြောင်း လဲ လုပ် ဖို့ now dimension တွား ရ တော့ မယ် hallelujah amen အမှ ဖယား တခင် က ယေရှု က တည့် ရ မှာ ပေတရု ကို ပြော တယ် ပေတရု ငါ now like ခဲ ဆို ရ အတန် ကို ကြား တဲ့ ခါ မှာ တူ ဘာ လုပ် ရ လဲ ဖယား now like လာ တာ ဖြစ် တယ် အဲ့ ဆို အတိက ရင် ဆုံး ကို ရဲ့ ဘဝ မှာ အပြောင်း လဲ တွေ ကို ဖြစ် ချင် တယ် ဆို ဖယား အတန် ကို အမြဲ တမ်း shut ဖြစ် ဖို့ လိုတယ် ပပ နဲ့ နဲ့ ကြား တတ် ဖို့ လိုတယ် အချိန် တိုင်း မှာ ကျမတို့ ရဲ့ နား တွေ ကို ဖယား ဘာ ပြော နေ လဲ ဆို အမြဲ တမ်း ရေတဲ့ နား ထောင် နေ ဖို့ လိုတယ် ကျမ ဆိုရင် ဆီယမ တွေ နဲ့ တွား ပြီး ဆို ကျမ နား က အမြဲ တမ်း နား ထောင် တယ် ဆီယမ တွေ ဘာ စကား ပြော မလဲ သူတို့ အထဲ မှာ ဘာ တွေ ဖြစ် နေ ပြီ လဲ ဘာ တွေ လုပ် နေ ပြီ ကျမ တေချာ နား ထောင် တယ် အဲ့ဒါ ကို ကျမ အမြဲ တမ်း အတူ ယူ တာ ဖြစ် တယ် သူတို့ ပြော နေ ပြီ လုပ် နေ ပြီ ဆို ကျမ ကို တိုင် လိုက် လုပ် ဖွဲ့ နေ ကျမ စိတ် နှလုံး က ပြင်ဆင် နေ ပြီ သား ဖြစ် တယ် hallelujah amen အတင်း တော့ မှာ anti လုပ် နေ ပြီ ဟုတ်လား ဘေး နေရာ မှာ ဘေး နေရာ လို့ အဲ့ အတွက် ကျမ ဆူ တောင်း ပေး တယ် အဲ့ အတွက် ကျမ ပါဝင် တာ ပါဝင် တယ် အဲ့ အတွက် ကျမ ဆရာ တက် တယ် ဆို အစီ ခံ တာ ဖြစ် တယ် ပြော ချင် တဲ့ ဘော ကပါလေ မိတ် ဆွေ ဖယား တန် ကို ဒီ အမြဲတမ်း နား ထောင် နေ ဖို့ လိုတယ် ကျမ အခု ဒီ အချိန် နေ ရောက် လာ တာ ဖယား တန် ကြား ခဲ့ လို့ ဖြစ် တယ် ကျမ ဒီ chairs မှာ ကျမ အလုပ် လုပ် နေ တယ် architect လုပ် နေ အမ လုပ် နေ တဲ့ ခါ မှာ တရက် ကျမ ညကျန်းစာ ဖတ် နေ တာ ကျန်းစာ ဖတ် နေ တဲ့ ချိန် မှာ ဖယား တခင် က ပေတရု ကို ခေါ် တဲ့ စကား ရှိ တယ် ပေတရု မင်း က နောက် လိုက် ခဲ့ ဖယား တခင် ယေရှု က ပေတရု ကို ခေါ် တဲ့ ခါ မှာ သူ က နှစ် ခါ ခေါ် တယ် Peter, follow me. So this guy, this guy got any much of my chance of panning on a towel. And I'm a ballast. Yes, you got to move. I am. I don't like it. Hallelujah. I look to my scotch. Come on, to my tema, to my tea. My piano, I am. To get up to my pitching, I got to my cababa. I'll be as old as you. A chant as old as you. တထဲရလဲ ပြော မင်း က လာရန်ရှိရင် နေအသက် 22 နှစ် ဆို ရန်ကုန် မှာ ငါတို့ ကုမ္ပဏီ ထောင်မယ် အဲ့လို မျောလင်း ချက် တွေ ပေးတာ ကိုယ် လည်း ရန် တော် တယ် လေ ဟုတ်လား အဲ့တော့ ကျမ 16 နှစ် တောင် မ ပြည့် သေး ပါဘူး နော် 18 ကြာ ပဲ အဲ့ ဖယား တန် ကို ကျမ ကြား တဲ့ ခါ မှာ ကျမ စဉ်းစား တယ် ငါ စီး ပွား ရေး လုပ် ဖို့ ငါ မိဘ တွေ က အများကြီး ပတ်စံ ချမ်း တာ လို့ မဟုတ် ငါ့ကို ထောက် ပံ့ ပေး နိုင် မှာ မဟုတ် ဘူး ပြီးတော့ ကျမ ပြန် စဉ်းစား တယ် အရန် တော် တဲ့ လူ လည်း ကျမ ပြန် မဟုတ် ပြန်ဘူး အဲ့ ਨੇ ကျမ စဉ်းစား တယ်
ငါဘွားမှာ background လည်းမရှိဘူးငွေရေးကြီးလည်းမရှိဘူးဒါပေမဲ့ဖះတော့လို့တယ်ဘာဖြစ်ငါတုံးလာတော့ចန်းစာចောင်းတော့တက်လာအောင်မယ်အဲ့ចန်းစာចောင်းတုံးလာတက်ပြီးမှပဲငါစီးပွားရေးပြန်လုပ်မယ်ကွာတုံးလာတော့ဖះကိုငါချိန်ပေးမယ်ကွာဖះပိုင်ငါထိတ်ဆုံးရအောင်မှာဖြစ်တယ်ငါအောင်မြအောင်မယ်ငါချွဲဝအောင်မယ်ကဘာကိုကောင်းကြည့်မယ်ငါဖြစ်စေမယ်အေးဆုံးဖြတ်ချက်လေးရပါလေဖះတန်ကြားတဲ့အခါမှာကျွန်မပါလို့လေဖះနောက်ကိုလိုက်ဖို့ကျွန်မဆုံးဖြတ်ချက်ချတာဖြစ်တယ်၃လကျွန်မတို့ဒီမှာညအကြောင်းစမ်းစာကြောင်းတက်ဖို့ကျွန်မဆုံးဖြတ်တာဖြစ်တယ်အဲ့အကြောင်းတက်တော့ကျွန်မပါလို့မိတ်ဆွေ step 2ကျွန်မပြောပြချင်တယ်ယနေ့တင့်ဘဝမှာယနေ့အောင်မြင်ချင်တယ်အပြောင်းလဲဖြစ်ချင်တယ်တင့်ဘဝမှာအရင်နဲ့မတူတဲ့ဘဝပိုင်ဆိုင်ချင်ဆိုနံပါတ်1ကတင့်ဖះတန်ကိုရှင်းလင်းစွာကြားဖို့လိုတယ်တတိကြကြားဖို့လိုအပ်တယ်ကြားမဲ့ပုံစံနဲ့အများကြီးရှိပါတယ်။တချို့တွေကဒီမှာနားထောင်ရင်လည်းကြားတဲ့လူရှိလိမ့်မယ်။ကျွန်မလည်းတရားဟောချက်နားထောင်ရင်လည်းဖခင်ကျွန်မကိုပြောတယ်ရာကျွန်မကြားတယ်။ဆုတောင်းခြင်းအဖြစ်သင်ဖခင်တန်ကြားလိမ့်မယ်။ကျမ်းစာဖတ်ခြင်းအဖြစ်သင်ဖခင်တန်ကြားလိမ့်မယ်။တစ်ခါခါမှတစုံတယောက်ကသင်ကိုပြောခြင်းအဖြစ်ကြားလိမ့်မယ်။အဲ့ဒါကိုကျွန်မတို့အမြဲတမ်းဖခင်ငါ့ကိုဘာပြောနေလဲအကင်ပါစွာနားထောင်ပါ။အာမင်။အဲ့ဒါပြီးသွားရင်ကျွန်မကျမ်းစာမှာဒီမှာအာဗြဟံဘာလုပ်လဲတိလားကျမ်းစာမှာလေငါဒီတဲ့တင့်ကိုလူမျိုးကြီးဖြစ်စေမယ်တဲ့ငါကောင်းကြီးပေး၍တင့်ရဲ့နာမကိုကြီးမြတ်စေမယ်တဲ့တင်ဒီလဲကောင်းကြီးခံရတော့သူဖြစ်လိမ့်မယ်တင့်ကိုကောင်းကြီးပေးတော့သူကိုငါကောင်းကြီးပေးမယ်တင့်ကိုချိန်ဆဲတော့သူကိုငါချိန်ဆဲမယ်တင့်အားဖြင့်လဲလူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မယ်ဟုမိန့်တော်မူ၏တဲ့နံပါတ်နှစ်အချက်ကပါလဲဆိုရင်မိတ်ဆွေဖယားအတန်ကြားပြီဆိုရင်မိတ်ဆွေတတိထားပါတတိထားဖះတန်ကြားပြီဆိုတဲ့အပြောင်းလဲတွေရောက်လာနေပြီ။ဟာလေလုယာအာမင်။ဖះတန်တင်ကြားပြီဆိုရင်နောက်တစ်ဆင့်ကဘာဖြစ်လဲဆိုဖះရဲ့အတန်ရဲ့နောက်မှာဖះကအမြဲအကျံစီပါထည့်ပေးတယ်။နားလည်လားမသိဘူးနော်။ဖះရဲ့အတန်နောက်ွယ်မှာဖះရဲ့အကျံစီပါဘုရားခင်ကတင့်ကိုချပြတယ်။လူတော်များကလေဖះတန်တော့ကြားတယ်။ဒါပေမဲ့ဘာကြောင့်မလိုက်လဲသိလား။ဖះတချို့လူတွေအမှုတော်ဆောင်ဖို့ခေါ်တယ်။အရင်ကလေးခေါ်လို့ရှိမယ်။မွေးကလေးခေါ်လို့လည်းရှိလိမ့်မယ်။ဒါပေမဲ့ဖះတန်ကြားပြီးဘာလို့ဖះနောက်မလိုက်လဲသိလား။ဖះရဲ့အကျံစီကိုလက်မခံဘူးဖြစ်တယ်။သူစဉ်းစားတဲ့အရာကပါလေဆို။ငါဒါလေးလုပ်ဖို့လို့ဒီတယ်။ငါဒါရင်ဦးစားပေးလောက်လာအောင်မယ်။ဟုတ်လား။အငါဖေမေတို့ငါအရင်ရှာကျွေးလောက်အောင်မယ်။အငါအိတ်တိန်ဝယ်နိုင်မှအမှုတော်ဆောင်မယ်။ငါကားပိုင်နိုင်မှငါအမှုတော်ဆောင်မယ်။ဖခင်သူပြောတယ်ငါနောက်လိုက်ခဲ့မင်းငါနောက်လိုက်ခဲ့ပြောတယ်ဒါပေမဲ့ခဏနေပေါင်းကိုတော်ရဲလိုက်မှာပေါ့လိုက်တလုံးလိုက်ရတော့မှလေဒါပေမဲ့ခုလောလောဆယ်ဒါလေးတော့လုပ်ပြရစီ။ဟိုဟာလေးတော့လုပ်ပြရစီ။ကိုကျန်စီကပို့ပြီးမှဖခင်ကျန်စီရဲ့ကြီးနေတာရဲ့အဖွဲ့ဒီထဲမှာမပါဘူး။ပါလို့ပြောရင်စိတ်မကောင်းဖြစ်မှာဆိုလို့။အဖေပြရစီအမြဲတမ်းဖះကဖះအတန်ရဲ့နောက်ွယ်မှာဖះရဲ့အကျံစီရှိတယ်။ကိုပြောဖះအတန်ကချားပြီ။ဖះအကျံစီငါ့ဘောမှာရှိတယ်။ဟာလေလုယာ။အခုချိန်ကျမဘုံပြီးမှခံစားရတဲ့အရာကလွန်ခဲ့တဲ့ဆယ်နှစ်ကဖះရခင်ကျမကိုအတန်ပေးပြီးခေါ်တာ။အခုချိန်မှာဖះရဲ့နိုင်ငံတော်အတွက်ကျမကယနေ့တရားဟောရတူဖြစ်ဖို့ဖះခေါ်ထားတာ။လူတွေကောင်းချီးမင်္ဂလာပြဖို့ဖယားကငါ့ကိုခေါ်ထားတာ။ဦးဆောင်ဖို့ဖယားကငါ့ကိုခေါ်ထားတာ။ဟာလေလုယာအာမင်။မိတ်ဆွေနံပါတ်1အချက်ကယနေ့ appointment time ကိုတဘောပေါ့ဖို့လိုတယ်။နားလည်လားမသိဘူးနော်။ appointment time နေမိတ်ဆွေတင်ကတထေးရတင်ကိုခေါ်တယ်ကွာ။ကဲတထေးရခေါ်တယ်။နောက်ပြန်နေ9နိုင်လာခဲ့ပါနော် interview မယ်လို့တထေးရပြောလိုက်တယ်။တပည့်တရားအိပ်ပျော်သွားတာအိပ်ပျော်သွားပြီမအိပ်ပျော်သွားပြီမတထေးခေါ်တယ်ကိုယ်နဲ့မတင်မရအောင်နော်တတနော်ခေါ်တယ်တထေးကစောင့်နေတယ်ဒါပေမဲ့တင်းကမရအောင်အိမ်နောက်ကျပြီထတာလေနောက်ကျပြီမဖြစ်လဲတထေးကကိုယ်နဲ့ခေါ်တယ်တင်းရောက်သွားတာ10နာရီဒါဆိုတထေးပြန်သွားပြီအဲ့ချိန်မှာတင်းဘာဖြစ်လဲအလုပ် interview ဖို့ဘာဖြစ်လဲလွတ်သွားပြီမလားဟုတ်တယ်နော်လွတ်သွားတယ်ဘာကြောင့်လွတ်သွားလဲဆို appointment time တွေကိုတဘောမပေါလို့ဝါးဖျောက်လက်ခုပ်တရအောင်ချီးမွှားရအောင်ဟာလေလုယာအာမင်မိတ်ဆွေဒါကြောင့်ကျွန်မပြောပြပါစေဖျားရ appointment time တွေကိုတဖို့ပေါ့ပါမိတ်ဆွေကျွန်မတို့ကလေကျွန်မတို့
အတုံးတော့မခံရင်လေကျမတို့နေရာမှာအတုံးတော့ခံမဲ့သူအများရှိရနော်အဲ့တော့တဘောပေါက်လုကရဲစနေတာကျမဖယားကိုကျမမရွေးခဲ့ဘူးဆိုရင်တော့တေချာပေါက်အခုချိန်မှာကျမနေရာမှာတဲရတော့ရှိနေမှာပဲဟုတ်တယ်မလားဟုတ်တယ်ရှိနေမှာပဲဂျေစုတော့ပဲကျမ appointment time ကိုတဘောပေါက်သွားတယ် hallelujah amen ဖယားရဲ့ appointment time မှာကျမကအဝင်ခွင့်ကြရောက်နေတယ်မိတ်ဆွေဒါကြောင့်မိတ်ဆွေဖခင်တကယ်တင့်ကိုစပြီးဆဲလီဒါအတုံးပြူလာတာဖြစ် volunteer လောက်တာပဲဖြစ်ဖြစ်ဒီနေ့ကျမတို့အာရှရီ security ဘယ်ကနာမဆိုဖခင်တကယ်တင့်ကိုအတန်စပေးတယ်ဖခင်တကယ်စပြီးတင့်ကိုခေါ်တယ်ဆိုရင်ပါတယ်ဖခင်ရဲ့ appointment time တွေကိုဒီနေ့ပါနေဖို့လိုတယ်ဖခင်ရဲ့ appointment time တွေမှာတင်ဟာဆုံးဖြတ်ချက်နဲ့လိုက်ဖို့လိုတယ်အာဗြဟံကိုဖခင်တကယ်ပြောတယ်အာဗြဟံကနော် तू က तू နေရင်ပြရနေမထွက်တည်ဘူးဖခင်တကယ်ပြောတယ်အာဗြဟံမင်းရှိတဲ့ပြရနေထွက်ခဲ့ပါဒီနေ့မင်းကလူမျိုးကြီးဖြစ်စေမယ်ကြည့်လူမျိုးကြီးဆိုတာကဘာလဲဖခင်အကြံစီဖြစ်တယ်အာဗြဟံသူကနေသူစဉ်းစားတော့သူနေရဲ့နေရာမှာ तू ကဆရာကြီးပဲလေနော်မနေ့မှချက်ပြုတ်စားတောင်းမယ်နေမယ်တကယ်တမ်းပြောအရင်ပြင်းစရာကောင်းပါတယ်တာမီးလည်းမရှိဘူးစီးပွားတော့ရှိပါတယ်ဒါပေမဲ့ထူးခြားပြီးပြောင်မြောက်တဲ့လင်းလက်တဲ့သူတော့မဖြစ်နိုင်ဘူးဒါပေမဲ့ဖခင်တို့ကိုခေါ်တဲ့အခါမှာ तू ဘာလုပ်လဲအဲ့ဒီ appointment time ကိုတဘောပေါက်အဲ့ခါမှာ तू ဘာလုပ်လဲစုံပြတ်ချက်ချပြီးဖခင်တော့ကိုလိုက်တာဖြစ်တယ်Any appointment time to Phayar kin to Korea to song pye che cha bi now light de kha ma Phayar kin ga tay ya ma lu myo ji phi Phayar kin to tat mat la da phi de Hallelujah amen Da ya di ma shi ye ni ko ma ma ri ko a pe bya se Phayar atan ko number 1 tin a myae ran cha ni phu lo de a pyaung le phi phu yin twae tin a myae ran tin na ko swun tha phu lo at de Amen number 2 ka tin ba lo ya ma le Phayar ga tin ko atan pe bi so mai swe tin a tada tin ma a pyaung le phu song pye che cha phu lo at deအဲ့တော့ကိုတင် now live ဖို့လိုအပ်တယ် appointment time တွေကိုတဘောပေါက်ဖို့လိုတယ်ဘယ်ရလို့ပြောလဲမင်း appointment time ကိုတဘောပေါက်ဖို့လိုတယ် hallelujah amen ကျမတို့ကျမတို့အခုလေရင်စီးတဲ့အခါမှာအရင်တိတာတယ်လေရင်စီးတဲ့အခါမှာကျမတို့လေရင်စီးတဲ့အချိန်မှာလေရင်အချိန်ကိုကြည့်ရတာလေရင်ချိန်နောက်ကျရင်ကျမတို့အဲ့လေရင်လွတ်သွားပြီစီးလို့မရတော့လေရင်လက်မဆိုတာဈေးလဲကြီးတယ်ပတ်စံလည်းအများပေးရတယ်ပြီးတော့ flight တွေကလည်းသူက24နာရီတွားနေတာမဟုတ်တရက်မှာသူကလေရင်တစ်ခုထွက်တယ်ဆိုနှစ်ခုပဲထွက်တာအကယ်လို့များတင်က on time appointment time မှာတင်ကသွားပြီးမှအဝင်ခွင့်ချက်တင် ready stand by တင် decision မချတာဘူးဆိုအဲ့ appointment ကြော်သွားပြီးအဲ့ဒီ time ကြော်သွားပြီးဆိုတင်နောက်တစ်ခုအတွက်တင်အစနေပြန်စရတယ်ဘယ်သူအစနေပြန်စချင်လဲဟာစားချင်တာမိုးရွှေဟလာပြန်စားချင်လို့ရှိလားကြိမိတ်ဆွေလေရင်တစည်းတောင်မှသူလွတ်သွားပြီဆိုရင်တင်အစနဲ့ပြန်လှုပ်ရတယ်လေရင်လက်မှတ်တင်အစနဲ့ပြန်ဝယ်ရတယ်အစနဲ့ပြန်ရက်တွေပြန်ချိန်ရတယ်အဲ့အတွက်တင်ကနောက်နေ့မှာ preparation တွေပြန်လှုပ်ရတယ်ကြိပြောချင်တဲ့ဘောကပါလဲမိတ်ဆွေ appointment time ကိုတဘောမပေါ့ရင်အစနဲ့နောက်တစ်ကြောပြန်ကြောရတယ်တင်အချိန်ကုန်တယ်ကွာလူပင်ပန်းတယ်ကွာအသက်ကြီးလာတယ်ကွာဟလာဟလာပြင်ပါပြုံးမလားဟလာပြောမစို့ပတ်ဆက်လဲထက်ကုန်တယ်ကွာဟုတ်တယ်မလားပြင်တင်လောက်ရမယ့်အရာအလုံးကနောက်နေ့အတွက်အလုံးက delete ဖြစ် delay နောက်ကျကုန်ပြီတခြားအပေးချင်တယ်နံပါတ်1ကနံပါတ်1ကဖယားတန်ကြားပြီဆိုနံပါတ်2ကတင်ပါလို့ရမလားဖယားနောက်ကို live ဖို့ရင်အတွက်တက် appointment time တွေကိုယနေ့တဘောပေါက်နားလည်ဖို့လိုတယ် hallelujah amen တရှင်တော်ဝိညာဉ်တော်ကအဲ့ဂရီယာနဲ့ကျမဖယားရွေးလာတယ်မှန်သွားတာကျမသာဖယားကိုဦးစားပေးမရွေးချယ်ခဲ့ဘူးဆိုရင်နော်ဆရာမအရင်ဆိုရှိမှာမဟုတ်ဟုတ်လားရှိမှာမဟုတ် DMC မှာလည်းရှိမှာမဟုတ်ဘယ်မှာဘယ်မှာရှိလို့ရှိနေမှန်းတော့တိမှာမဟုတ်ဒါမဲ့ကျမပါဖယားတန်ကိုရှားပြီးမှကျမဘာလုပ်လဲယနေ့ appointment time တော့ကိုယနေ့နောက်ကိုကျမလိုက်တာဆုံးဖြတ်ချက်ချပြီးဖယားနောက်ကိုကျမလိုက်တာဖြစ်တယ်မစ်စစ်ဒီမှာရှင့်ညီကိုအားပေးခြင်းနဲ့ဖယားတွေတင်းကိုတစုံတစ်ခုထားလို့ဖွင့်ရတဲ့တစုံတစ်ခုတင်းကိုစွန့်စားဖွင့်ရတဲ့တစုံတစ်ခုတင်းကိုပြောလာတယ်ဆိုရင်မိတ်ဆွေချစ်ချင်းထားလို့ပါပေးရလို့ပြမြင်မြန်ဖို့လိုတယ်ဟာလေလုယာအာမင်ယနေ့ပေးရလို့ပြမင်းလက်ဦးဖို့လိုတယ်ဟာလေလုယာကျွန်တော်တို့စီးပွားရေးလုပ်တယ်လို့ဆိုရင်သိတယ်နော်သူတို့စီးပွားရေးလုပ်ပါဖြစ်လဲတခြားလူတွေကသူကလက်ဦးတာဟုတ်လားစီးပွားရေးလုပ်တယ်လို့ဆိုသိရတခြားလူတွေကသူအရင်မြင်ဖို့လိုတယ်အရင်ကြိုတွေးဖို့လိုတယ်ဟုတ်လားပြောတကွက်ကြော်နှစ်ကွက်ကြော်သူကကြိုပြီးမှတွေးဖို့မှအဲ့ဒီအရာကိုလောက်ချတာဖြစ်တယ်ကျမတို့ယုံကြည်သူတွေက appointment time ကိုတဘောမပေါအောင်နားမလဲ
appointment time ဖရားတလောက်အခွင့်ရေးပေးတော့နားမလဲအဲ့ခါမှာကျမတို့ဘာလုပ်လဲဆုံးဆုံးရတာဖြစ်တယ်ကျမအပေးချင်တယ် appointment time ကိုတဘောပေါက်ပါ hallelujah amen အဲ့လိုဖရားအာဗြဟံခေါ်တယ်ဒါပေမဲ့အာဗြဟံကလည်းငါအဆင်ပြေနေရလေဟုတ်လားငါဒီနေရာမှာပဲနေနေတယ်ငါမှမိမလည်းရှိတယ်။နော်သားသမီးလည်းမိမလည်းရှိတယ်ဒီမှာဒီစီးပွားရေးလည်းရှိတယ်။ဟုတ်လားငါအဖေလည်းရှိတယ်။ငါနေရရမှာပဲငါအေးစေးနေမယ်လို့သူစဉ်းစားနေတွေ့ရတော့ဖခင်အကျံစီကသူ့ဘွားမှာပြည့်စုံလာမှာမဟုတ်။သူ့အကျံစီတဲ့ပဲသူ့ဘွားအဆုံးတက်သွားလိမ့်မယ်။ဖခင်ကတင်းကိုခေါ်ကြရတယ်ကဖခင်စီမှာကြီးမားတဲ့အကျံစီရှိပြီသား။ဟာလေလုယာချစ်ချင်းတော့မမြင်ရဘူး။ဒါပေမဲ့လည်းတရေကြိုင်တင်တိလာလိမ့်မယ်။ဒါကြောင့်မို့တင်ခုချိန်မှာဘာမှမသိတော့ကိစ္စမရှိဘူး။သိတာလေးလိုက်လို့ဖျားနောက်လိုက်အခါမှာတင်းတရာကောင်းကြီးဖြစ်လာလိမ့်မယ်။အာမင်။ဒါကြောင့်ပါနပ်ပါ appointment time တွေကိုတဘောပေါက်ပါ။တင်းရဲ့ appointment time တွေကိုမလွတ်ပါစေနဲ့။လူတော်များကိုယ့်ရဲ့ appointment time တွေမှာလွတ်သွားတဲ့အတွက်ကြောင့်မလို့ဆုံးရှုံးရတယ်ဟိုကောင်းကြီးတွေမရဘူး။နောက်ကျသွားတယ်။တင်းညမှာအချလူအစားထိုးလိုက်တာဘယ်လောက်ရင်နာစရာကောင်းလဲ။ဟာမိုးရွှေနော်အင်တာဗျူးနောက်ကြလို့နောက်တယောက်စားထိုးလိုက်ပြီဟုတ်လားအာကျောင်းဒေနီယာထန်ဟာအော်ဒေနီယာအောင်ဟုတ်လားအာဒေနီယာအောင်အင်တာဗျူးလုပ်တာနော်လူပြေးသွားပြီနောက်နေမှဆိုရင်တော့တော်တော်ရင်နာစရာကောင်းတယ်ဟုတ်လားဟုတ်တယ်စဉ်းစားကြည့်ပါလူတော်တော်များအားကိုတဘောမပေါ့အဲငါအခွင့်ရတဲ့ရပါအောင်မရအောင်မှာပါမှတ်မှားတယ်ရပါအောင်မယ်ဒါပေမဲ့အချို့ရောခွင့်ရကအမြဲတမ်းရနေတာမဟုတ်ဘူးနားလည်လားမသိဘူးနော်အချို့ရောခွင့်ရအမြဲတမ်းမရအောင်တခါပဲရတာအဲ့တခါပဲရတယ်ရှင်အမိရယူထားဖယားခေါ်ချင်းကလည်းအဲ့လိုမျိုးပဲကျမ်းစာထဲမှာကြည့်ဖယားခင်ကပေတရုခေါ်ပေတရုမင်းငါနောက်လိုက်ခဲ့လို့ပြောတဲ့ခါမှာကိုတော့ကျွန်တော်ငါလေနစီလေအခုရောင်းလိုက်အောင်ပါတီတွေပါလှုပ်ပြီးမှစားတောက်ပြီးမှနော်မိန်းမတွေနဲ့ခွဲပြီးမှကျွန်တော်လိုက်မယ်လို့သူမပြော appointment time ကိုတဘောပေါက်တယ် coin ချင်းထားပြီးဖယားနောက်ကိုလိုက်တာဖြစ်တယ်အဲ့ခါမှာဖယားခင်သူ့ကိုကြီးမားစွာသုံးပြတာဖြစ်တယ်။ငါပဲ။ဒါနဲ့ဒီမှာရှင့်ညီကိုမောင်မပြောရစား appointment time တွေကိုတဘောပေါက်ပါ။အာမင်။ယနေ့ကျမတို့ appointment time တွေကိုတဘောမပေါက်ရင်ကျမတို့တရားထဲမှာဆုံးရှုံးရလိမ့်မယ်။အရင်ကတော့ကျမတို့ appointment time တွေကိုကျမတို့နော်တချို့ကတိတ်တတိမထားမိတဲ့လူတွေရှိမယ်။ဒါပေမဲ့အခုချိန်မှာအားပေးခြင်းနဲ့ယနေ့ appointment time တွေကိုအရန်အကင်ပါပါနဲ့ယူကြပါAmen. The appointment time ha now cha le so yin tin niya ma a cha lu a sa tho le me. The appointment time ma tin now cha le so yin tin twet niya ma shi daw. Uma, di ma shet myama lu myo le ko. Tala ma ringgit ta taung pay me. Interview be chei ma be ne yaw. Ti ti cha la khe ba lo pyo yin ti cha paw tin twa QC ma te cha paw. Ho la. Da mae phaya ke ya pyo de. Me nga kho me lu myo chi phit si me cha daw. Phit le phit ma paw me. Eh a lo twei ni tin chan khe me.အဘေပြားစေဖယားငေါ့ခေါ်ဆိုဖယားကငေါ့ကိုချီးမြှောက်မယ်ကောင်းချီးပေးမယ်ဆိုတော့တီးဖို့လိုတယ်ဟာလေလုယာအာမင်အာမင်ဖယားက appointment time တွေကိုတဘောပါပါတင်လုံနေတဲ့အလုပ်တွေမှာဖယားက appointment တွေရှိတယ်ဟာလေလုယာအာမင်ဖယားက appointment တွေရှိတယ်အဲ့ appointment တွေကိုအခွင့်အရေးတွေကိုယူပါအာမင် okay ကျန်းစာမှာနော်အာဗရန်ကဘာလုပ်လဲappointment time ကိုတဘောပေါက်ပြီးသူဆုံးဖြတ်ချက်ချတယ်။ငါမှလည်းအကျံစီတွေရှိတယ်။ငါနှစ်ပေါင်း85နှစ်တိငါအသက်ရှင်လာပြီ။ဘာမှတူတူချာမဖြစ်တော့ကြောင့်ငါဖျားခွန်ငါနောက်လိုက်မယ်ဆိုသူဆုံးဖြတ်ချက်ချပြီးမှသူဖျားနောက်ဆလိုက်တယ်။အဲ့ခါမှာဖျားခင်ကသူ့ဘာပြောလဲဆိုတော့ထိုးထိုးထာဝရဖျားမိတ်တော်မူတဲ့အချိန်အာဗရန်ထွက်သွား၍လောတလည်းလိုက်လေဤတဲ့။ဖျားကလေမင်းရှိတဲ့ပြည်ကနေထွက်ခဲ့နင်းနေရင်ပြန်နေထွက်ခဲ့လောတာကိုခေါ်ခဲ့လို့မပြောဘူးကျမတို့တခါခါကြိုက်နေထွက်ခဲ့လို့ပြောတဲ့ရောက်တော့ကျမတို့ဆွဲလာဟုတ်လားတဲ့ရောက်တော့ဆွဲလာအဲ့လိုလူရှိရဲ့နော်ဖယားကမိတ်ဆွေဖယားခေါ်ရင်အချို့လူတွေတင်ဖြုတ်ထားခဲ့ရမယ့်လူရှိတယ်ဘေးရလို့ပြောမင်းခြံခဲ့ရမယ့်လူရှိတယ်ဟာလေလုယာမိတ်ဆွေကျမအမှုတော်ဆောင်တဲ့အခါမှာလေအမှုတော်စဆောင်တဲ့ခါမှာကျမအမှုတော်ဆောင်တဲ့ခါမှာကျမတဲ့တကယ်ချင်းမိတ်ဆွေတွေတော်ရှားသွားတယ်အာဖယားမှုတော်ဆောင်ပြီဆိုလူတွေကတိတ်မခင်ချင်တော့ဒီတယောက်လားတချိန်လုံးဖယားယူယူနေတာလေအဲအဲ့လိုပြောခံရတာဖယားယူယူနေတာတချိန်လုံးဖယားเจ้ามาပဲမနဲ့လဲနေလဲညလဲဖယားเจ้าပဲဖယားเจ้าစီစဉ်တိုင်းမှာသူရှိတယ်ဖယားယူယူနေတာသူတို့ကြည့်ရဖွားရင်ုံပဲ
အခုတော့သူတို့ကိုယ်တွေအားကျနေတာဟုတ်တယ်အဲ့လိုပြောခဲ့လို့ကိုယ့်ကိုယ်တော့ highly respect your respect တော့မဟုတ် highly respect အဲ့လိုဖြစ်သွားပြီဒီမှာလဲကြိတ်အာဗြံဘုရားကခေါ်တယ်ဒါပေမဲ့အာဗြံကသူပဲထွက်ရမယ့်အစားသူရဲ့နော်အဖေရောသူခေါ်တယ်သူရဲ့နော်အဲတော့သူလောတောက်လည်းသူခေါ်တယ်တည့်ရမှာသူ့အဖေရောဆုံးသွားတယ်ပေါ့နော်လောတောက်ကမဆုံးနေထပ်လိုက်နေဒီညမိတ်ဆွေအားပေးပြစေကျမတို့အသက်တာအแทမှာယင်းနေ့အချို့လူတွေကိုကျမတို့ထားခဲ့ဖို့လိုအပ်တယ်ယင်းနေ့မိတ်ဆွေတင့်ဘဝကိုယင်းနေ့အစိုက်တောက်ဖြစ်စေမဲ့လူတွေကိုထားခဲ့ပါတင့်ဘဝကိုဆွဲချမဲ့လူကိုထားခဲ့ပါအာမင်အချို့မိတ်ဆွေတွေတင့်သိပါတယ်အချို့ရောအရာတွေတင့်ဘွားကိုဒီကောင်းကြီးမဖြစ်စေတဲ့အကျင့်ဆိုးတွေထားခဲ့ပါဖခင်ကောင်းကြီးလို့ပေးလို့မရတဲ့လိမ်တတဲ့အရာတွေဟုတ်လားတခါကဖခင်ခေါ်တင်တော့လိုက်တော့လိုက်တာပဲလေဒါမဲ့တင့်အထဲမှာဘာဖြစ်လဲအကျင့်ရုပ်တဲ့စိတ်မနာလိုတဲ့စိတ်ကောက်ချစ်တဲ့စိတ်ခိုးတတဲ့အရာနော်ခိုးတတဲ့အကျင့်တွေဟုတ်လားဒီကျွန်တော်တို့မပါလာဘူးလားခေါ်လာတာလေခေါ်လာတာဟုတ်လားအဲ့နဲ့အပြောပါတယ်နော်တောက်စားတာတွေခေါ်လာတာအဲ့ဒီຢာတွေတင်ပါလို့ရမလဲထားခဲ့ရမယ်စွန့်ခဲ့ဖို့လိုအပ်တယ်ကျမတို့ကဖျားခေါ်တဲ့ဂတိတော်ကိုပြီးတော့သွားချင်တယ်ဒါပေမဲ့ကျမတို့မှာပါလာတာလေးတွေတော့ရှိတယ်အထဲမှာတချို့ကမရှိမှနာရှိတယ်နော်အယက်တာပူတာစိတ်ကမရှိဘူးဟလာအဲ့လိုလဲရှိတယ်အချို့ကပတ်စံနာမရှိတာအမလေးစကားပြောလိုက်တော့စကလုံးကတော့မိုးတောင်ထိတော့မယ်ဟုတ်လားဒီနေ့ကျမတို့တက်တာအထဲမှာဖယားတစ်ခါကျမတို့ကိုကောင်းကြီးပေးခြင်းနဲ့အဲ့ဒီနေရာကိုတွားဖွင့်နေကျမတို့အချို့တော့အချင်းတွေကိုထားခဲ့ရမယ်တင့်အထဲမှာရှိနိုင်တယ်ကျမအထဲမှာရှိနိုင်တယ်အဲ့ဒီနေရာကိုကျမတို့ကခြံထားခဲ့ဖို့လိုအပ်တယ်တင့်အထဲမှာတစ္ဆာမရှိတဲ့အရာတွေဒီနေ့မတန့်ရှင်းခြင်းတွေဖယောင်းမကြောက်ရွံ့တဲ့ຢာတွေဒီနေ့တင့်အတ္တတဲမှာဒီနေ့အာဘရန်ဆိုသူ့အဖေကယုတ်ထုစင်သူတွေကိုးကွယ်တာနော်ယုတ်ထုလေးလောက်တာအဲ့ဒါပါလေမကောင်းတဲ့စီးပွားလုပ်တဲ့ຢာတွေမကောင်းတဲ့အတွေးခေါ်တွေအဲ့ဒီအကျင့်ဆိုးတွေပြီးတော့ပါရှိသေးတယ်ဆိုရင်တချို့ကခိုးတတ်တယ်တချို့ကလိန်တတ်တယ်တချို့ကမျက်နှာနှစ်ဖက်ရှိတယ်အဲ့ဒီအားလုံးကိုတင်ထားခဲ့ရမယ်ဘယ်ရလို့ပြောလဲမင်းအနာတွေကိုထားခဲ့ရမယ်ဟာလေလုယာတဲ့ရဲ့အဲ့မကောင်းတဲ့အချင်းဇိုးတွေကိုတင်ကယူသွားမယ်ခေါ်သွားမယ်ဆိုတင်ရောက်တဲ့နေရာမှာတင်ကိုအဲ့ဒါဒုက္ခပေးမှာတင်ကိုအရှက်ဗျံဗျံ꽌စေမှာတချို့တွေ easygly ရှောက်လို့အာနမိတ်ကြီးလိုက်တော့အရှက်꽌တော့မှာဟုတ်လားရှောက်မလုံးနဲ့တတိထားအဲ့ဒါလည်းတင်ဘဝကိုဒုက္ခရောက်စေတာတချို့တွေပတ်စံချီးတယ်ပြီးပြန်မပေးဘူးဒီထဲမှာမပါအောင်အာအမေရှိရဆိုမြမြဆက်လိုက်ဟလာအကရတဲ့ချင်းစိုးရပါလာရဆိုမိတ်ဆွေတင်ဖျားခင်သွားတဲ့လမ်းကြောင်းမှာတင့်ကိုအဲ့ဒီဟာကဒုက္ခရောက်စေမယ်တင်တက်လမ်းရှိတွေ့တင်အောင်မြင်နိုင်တွေ့အဲ့ဒါတွေကတင့်ဘွားတစီတာဖြစ်နေလိမ့်မယ်ကျမတို့မို့တော့ဆောင်းတော်မှာကျမတို့ကကြည့်ရအချို့လူတွေဒီတယောက်ကတော့အရင်တော့တက်ကြွတယ်ဒါပေမဲ့အချင်းကအစဉ်ပင်ပြေဘူးဟာဒီတယောက်ရင်တော့တက်ကြွတယ်ဖျားတော့တော့တအားပေးတယ်ဒါပေမဲ့လည်းနှုတ်ကစီကမရှိဘူးဟာကောင်းဆောင်ထားလို့မရပြန်အဲ့လိုဖြစ်နေတာဖျားလည်းကောင်းကြီးပေးချင်တဲ့အာဗရန်ကိုချစ်ချင်းလေးဝုန်းတိုင်းဖျားကောင်းကြီးပေးချင်တာဒါပေမဲ့အာဗရန်ကိုချစ်ချင်းဖျားတခင်ကောင်းကြီးမပေးဘာကြောင့်လဲဆိုရင်မခေါ်လာတဲ့လူကိုခေါ်လာတယ်မကောင်းတဲ့အချင်းကိုမထားခဲ့ဘူးဆွဲခေါ်လာတယ်ဟောဆွဲယူလာတယ်အဲ့ဒီကသူ့ဘဝအတွက်ကောင်းကြီးမဖြစ်စေဘူးဖြစ်တယ်ကျမိတ်ဆွေတင့်တရာထဲမှာလဲဘေးရကတင့်ဘွားကိုဘလော့ဖြစ်စေတယ်တချို့ကဖျားခေါ်ထားတယ်ဒါပေမဲ့အရင်နေတယ်တခုခုတူလောက်ခိုင်းလိုက်ပြီးဆိုတော့မလဲချာလိုက်တာနော်အဲ့လိုမျိုးပုံစံကတင့်ဖျားနိုင်ငံမှာတင့်သွားလေဆိုရင်ဖျားတင့်ကြီးမှာတုံးချင်တယ်ဒါပေမဲ့အဲ့ဒီအကျင့်တွေကတင့်ဖျားကောင်းကြီးပေးလို့မရအောင်ဒါကြောင့်မိတ်ဆွေကျမတို့တက်တာထဲမှာယနေ့အပြောင်းလဲလှုပ်ဖွေရင်တည်းယနေ့ကျမတို့တက်တာထဲမှာဘာလို့ဖို့လို့လဲကျမတို့အချို့တော့အကျင့်ဇိုးတွေကိုကျမတို့ချန်ထားခဲ့ဖို့လို့လဲအချို့တော့အကျင့်ဇိုးတွေကိုစွန့်လှုပ်ဖွေဖို့လိုအပ်တယ်အချို့တော့မကောင်းတဲ့စိတ်နဲ့တဘောထားတွေကိုစွန့်ပစ်ဖို့လိုတယ်ကျမလည်းမရှိဘူးရှိပါတယ်ကျမလည်းအရင်ကရှိပါတယ်မနာလိုတက်တဲ့အကျင့်တွေရှိတယ်ဒေါသကြီးတဲ့အကျင့်တွေရှိတယ်ပက်ပက်ဆက်ဆက်ပြောချင်တဲ့အကျင့်တွေရှိတယ်
有劲不听要啦有个错的时候好的呢但没来这么别人培养母肉上来的看嘛这么错的呢那天嘛是的地门拿路塞的哦培养什么俺们人比如说 kill my flesh 我们就能以杀地狗对吧但没有杀地狗打背吧输到呢超跑上你内来输到呢比这么大嘛飘来的压力是的这个故事我不要来的压力是这么听吗爱着这么速度呢不要给你我这么强大给钱我刚才进入强大给钱不要给妈傻逼吧速度哪边的因为啊出来压力这么没有多没有没有多呢今年你听他给吧听听吧把戏的哥哥的地中啊啊就啊别呢啊就啊强哭的啊就啊哭的的那啊就啊那啊是吗都没有乖啊都没有戏的这就啊心里的包扎的我慢干不这就啊怕也怕漏得的啊这就啊漏当片的就如你这么记不稳哦心里的就说啊得够内呢啊得够内呢如你戏的啊别妈有记不稳啊送片的如你戏的好啦这就啊这么高啊别妈妈都演错家的但是啊这么高哎呀呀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 呀啊真做的呀这么我给睡觉的呀骗你的哈行吗没来来的好的没来不没来不这些变高了不算没来不但没拍压的看看等我露不来呢等我来用这些的小蓝不露的哈利路亚阿们阿们大家没睡等得到天嘛别压个等我因为睡觉不露你了等不住我考断你了哎路的过你这么阿贝钱呢哎你阿贝呢哎你路是的时候哎你路哎你路是的阿贝钱的时候哎路过你把路要买配合路阿贝对阿贝你过定他开不路的哎你呀定过来送票比路要买压片的定么送票不所以呢定我不中马路不有片的定过来送票要买好啦什么啥啦来这么多年人表白的这么多路的这么多路标路路的我不懂嘛我担心呢，培养些努力些嘛，那么特别，我不能买银行么票不？哪里我得送票他不录啊的？好啦，我不装嘛，对面不是不装嘛么有不？好啦，我这啥是谁不多特别？我不装嘛不是么靠不？么有不？哎你家里怎么了嘛？谁不录啊的？哎你么讲呢？阿静啊，因为等考到你对，等我嘛都卡被你麻皮的。阿妹，大家么？哎你呀，我怎么录？他开不送不录啊大片？不要那个。对吧？阿伯喊我不要跟阿表来，等你一阿爷卡人别你脱开路表来看嘛，卡人说嘞阿得呗，阿那个卡人黑别路说，都阿把我碰上嘞说，罗高碰上那撇的，罗高碰上那撇的，培养阿嘞，把账目喽，培养的跟阿伯喊我，哎你你一阿爷卡人阿你脱开路表来说，哎你卡人阿不如我碰上嘞说，罗高碰上那撇的。不要闹着把我来帮上的来说因超对钱是的啊对白来帮上那些的表面说因罗嘎妈的你你对了拍压也表了拍压也高级别钱你们看啥看啥都没有拍压的你压来嘛没修了这些片拍压你压来嘛没修了是的对拍压你压来嘛漏漏了没漏不拍压的别你压嘛多漏漏了对 appointment 你阿里妈被骗了漏的，再见你阿妈骗了漏的毛不？骗阿里听阿都漏漏漏阿里那边说是的，哈利路亚阿门。因为讲啥天嘛，姊妹说骗阿里听阿阿不然我卡人阿里脱开吧，路表来看嘛，都把漏了是，阿里脱开不都送别的，阿妈卡人说超对的一个报销呢，我你爷爷嘛超干的你嘛没内办呢。啊超路的干我你也超个的你啊嘛不是没压压的是比你也路的压细的。这吧啊母罗萨嘛上卡萨嘛这吧等于亲的。P
ဖျားเจ้าလာလို့ပြောရင်တော့အတကုံခေါ်ရခတ်တယ်အတကုံခေါ်ရခတ်တယ်မလာချင်ဘူးဘာဆိုင်တော့နိုင်ကလက်တော့နော်အလုံးမှာတော့တားပြောကြတယ်လေဘာကြောင့်ပြောလဲသိလားပတ်စံများများရလို့ဖျားเจ้ามาမရောက်လေကိုကပဲပြေးရတယ်ဆိုတော့မလာဘူးဖျားเจ้าဖျားเจ้าလိုက်နံပါတ်1အဝတ်စားဝယ်ရတော့မယ်ဟလာငါတို့အတူအပြက်တွေပဲရှိတာဖျားเจ้าတော့လုံလုံချုံချုံဝေးရတယ်နံပါတ်1အဝတ်စားဝယ်ရတယ်နံပါတ်2နော်မိကတွေဘာတွေဝယ်ရအောင်လဲရအောင်မယ်ဟာနံပါတ်3ကားခပေးရအောင်မယ်နံပါတ်4အလူငွေထည့်ရအောင်မယ်ဟုတ်လားဂျီအဲ့ဒါလေးတွားပြီဖျားเจ้าမလာလို့များရှိတယ်ဒီထဲမှာမပေါင်ဟာလေလုယာတချို့တွေကျမတို့ကြားပွက်လေဖျားเจ้ามาเจ้ามလားဆိုအင်ကြီးမရှိလို့တဲ့ဖျားเจ้ามาเจ้ามလားကားခမရှိလို့တဲ့အာသူတို့ဘီယာတောက်ဖို့တော့ရှိတယ်နော်ဂိမ်းဆော့ဖို့တော့ဖုန်းပေးဝယ်နိုင်တယ်ဟာပြောကျမတို့ဒဲပဲပြောတာမလိမ်ဘူးဟုတ်တယ်ဖျားเจ้าတော့ရအောင်ဆိုအဝတ်စားမရှိဘူးတဲ့ဘာမှမရှိတာမဟုတ်ရှိတယ်ဒါပေမဲ့မလာချင်လို့အကြောင်းပြတယ်ကြပြပြချင်တယ်ယင်းနေမိတ်ဆွေယင်းနေအဲ့ဒီ6ကတ်တဲ့ရက်နေထွက်လာတတ်ဖို့လိုအပ်တယ် Facebook မှာကြည့်နေညီကိုမောင်မတွေလည်းပြပြပြစီယင်းနေ6ကတ်တဲ့နေရာထွက်လာပါဖျားမရှိတဲ့နေပဲနေထွက်လာပါအပြောင်းလဲလိုချင်တယ်ဆိုတင်ကိုယ်တိုင်ကနေပဲတက်ကိုပြောင်းဖို့လိုတယ် Hallelujah အဘယ်တင်ကောင်းကြီးလိုချင်တယ်ပြောပြမှတင်ကမပြောင်းလဲကိုတင်ကမတွားဘူးယင်းနေမရွေးချယ်ဘူးဆိုတင်ဘလို့မှကောင်းကြီးမရနိုင်ဘူးတချို့ကဖျားကောင်းကြီးပေးတာတော့လိုချင်တယ်ဖျားเจ้าတော့မလားဘလို့ဖျားကောင်းကြီးပေးမလဲဖျားကောင်းကြီးပေးဒီမှာတွေ့ရလူပဲပေးမှာဟာလေလုယာအာမင်ကျမလည်းလိုပဲအားတစုံတစ်ခုလက်ဆောင်ပေးမယ်ဆိုကိုယ်နဲ့ယင်းနည်းရလူပဲပေးမှာပေါ့ဘာဖြစ်လို့ဝေးရလူမတိရလူပဲပေးမှာလဲဟုတ်တယ်မလားအဲ့လိုပဲအဖေတွေလည်းဖျားတစ်ခေတည်းလိုပဲသူ့သားသမီးတွေကိုဒီနေရာမှာသူအမြဲတမ်းမြင်နေကြလူသူများထက်ကောင်းကြီးပေးတယ်ဟာလေလုယာအမေကျမတက်တာထဲမှာလည်းအဲ့လိုပဲကျမဖျားเจ้าမှာမြဲလာဖျားမှာမြဲပါဝင်တယ်အကောင်းဆုံးအစီခံတယ်အကောင်းဆုံးအသက်ရှင်တဲ့ခါမှာမြင့်တော်ဒါကျမသူများထက်ပိုရတယ်ဟာမြမဖီသွားတယ်ကျမကောင်းချီသူများထက်ပိုရတယ်ကျမဒါသူများအောင်မတိတာသူများတွေအားလုံးကျမကိုတိတယ်ဖျားเจ้าပြီးအကုန်လာနှုတ်ဆက်တပုံနေရိုက်နော်ဟာလာနော်ပြီးကောင်းကောင်းစားကောင်းကောင်းနေရတယ်စီးရတဲ့ကားတွေလည်းဆရာဆရာမတွေနဲ့ပေါင်းပြီးအကောင်းဆုံးကားတွေပဲစီးရတယ်ဟာ hallelujah ကိုကတော့မဟုတ်သေးဘူးကိုကတော့ဖြစ်လာမယ်လားအဲ့ဒါပြောချင်တဲ့တဘောကပါလေယနေ့ကျမတို့ကဖယားမျက်မှောက်တော်ထမနေတဲ့ခါမှာအခွင့်အထူးကိုခံရတယ်ဘေးကလူပြမင်းဟာအထူးအခွင့်အထူးကိုခံရမယ့်သူဖြစ်တယ် hallelujah အာမင်မိတ်ဆွေတင်ဟာ VVIP ဖြစ်တယ်ကျမတို့ကဖယားမျက်မှောက်တော်ထဲနေတဲ့ခါမှာဖယားရဲ့မျက်စိမှာတင်ဟာ VVIP ဖြစ်တယ် hallelujah အခွင့်အထူးကိုတင်ခံစားရမယ်အာမင်ကျမတို့ကျမဆွေအခုပြောတာနလအတွင်းတော့ဟင်္ဒရသွားလိုက်ခရုစိတ်တလုံးလိုက်နော်ပြီးရင်ပြန်လာလိုက်အာနောက်မိချင်းတော့လိုက်ပြန်လာလိုက်လာရှိုးဆိုလဲနှစ်ခါတောင်ပြန်တော့ပြန်တော့ပြန်လာပြန်တော့ပြန်လာအမျိုးအတွင်းခရီးစဉ်တော်မှာအားလုံးကလေမဲစီးတာကျမဖခင်ကောင်းချီးပေးတယ်ဖခင်တခင်မျက်နှာပေးတယ်ဖခင်တခင်အခွင့်အထူးကိုခံစားစေတယ်အဲ့တော့တဘောပေါက်ဖို့လိုအပ်တယ်ဒီနေ့ကျမတို့အဲ့ကနေထွက်လာဖို့တော့လိုတာပေါ့ထွက်ခါစားတော့ခတ်တယ်နေပြီးအရက်ကနေထွက်လာဖို့ထွက်ခါစားတော့တကယ်ခတ်ပါတယ်ဒါပေမဲ့ကျမအားပေးခြင်းနဲ့တင်တဆုံတစ်ခုမစွန့်တရွေတော့တင်နောက်တနေအောင်မရောက်နိုင်ဘူးအာမင်တင်တဆုံတစ်ခုတင်မစွန့်တဲ့အပြောင်းလဲတင်ဖို့မဖြစ်နိုင်ဘူးစွန့်ဖို့လိုတယ်ဒီမှာရှိညီကိုမောင်မကြီးကျမတက်တာတည်းမှာလဲကျမစွန့်ခဲ့ရတယ်အများကြီးပဲကျမအချိန်နေကျမကြိုက်တယ်လို့တုံးလို့မရဟလာကျမအမေကကျမပြောတယ်နင်ကအိမ်မှာလာတချင်တော့အလုပ်ပဲလုပ်နေငါတို့လည်းစကားလေးပါလေးပြောပါအောင်နဲ့ဟုတ်လားအိမ်ရောက်ပြီဆိုလည်းအလုပ်လုပ်ရလေနော်ကျမတို့ Zoom နေနဲ့ဟလာကြောင်းတွေကလည်းမနဲ့ကြောင်းနေ့ကြောင်းညကြောင်းနေနဲ့ဆိုတော့ဟလာအဲ့ဆိုတချင်လုံးကွန်ပျူတာနဲ့ပဲလုပ်လို့နေနေ့လည်းဆိုစာစစ်ညဆိုကြောင်းဝင်နေ့လည်းဆိုရင်ပန်တော့စီစီနေဆိုရင်ညဆိုရင်ကြောင်းဝင်ရလေဆိုနင်ကအိမ်မှာလည်းလာသေးတယ်နော်တမင်းလည်းမချက်ဘူးနော်စကားလည်းမပြောဆိုတော့ရှိရဘာမှမထူးတယ်နော်ပြောချင်တော့ကျေးဇူးတော်ကြောင့်အလုပ်များရတာအာမင်လက်ခုပ်တီးပါဟာလေလုယာသူများတွေအလုပ်အခုချိန်အလုပ်တွေပြောင်းနေတာဘာလို့လဲမမတိတဲ့ချိန်မှာကိုရီးယားအလုပ်တွေ၄-၅ခုတစ်ခါတည်းတန်းလုပ်နေတာကျေးဇူးတော်ကြောင့်ဖြစ်တယ်ဟာလေလုယာအာမင်ဒီနေ့အဲ့လိုအလုပ်လုပ်ခွင့်ရနေလို့ကျွန်တော်တိုးတက်နေတာဖြစ်တယ်
ဒီကျွန်မတို့အဲ့ဒါအပြောင်းလဲကိုကျွန်မတို့လုံနေတာဖြစ်တယ်အလုပ်လုပ်တယ်ဆိုတာအာမင်ဒါကြောင့်အလုပ်လုပ်ဖို့မပြင်းပါနဲ့စာချက်ဖို့မပြင်းပါနဲ့အာမင်စူးစမ်းဖို့မပြင်းဖို့လိုအပ်တယ်ဟာလေလုယာအာမင်အာဗြဟံကသူ့ဟာနေတော့အကုန်အစဉ်ပြေပြီးသားပါအရင်ချမ်းသာတဲ့သူပါကြွေဝတဲ့သူပါဒါပေမဲ့လည်းသူပါလို့လဲအဲ့ဒီနေရဲ့အရက်ခါရန်ဆိုတဲ့၆တွေ့ချင်းနေပဲလောကကိုသူစွန့်ပြီးဖျားနောက်ကိုသူလိုက်တာဖြစ်တယ်တင်မောကပါလဲပြီးနေလောကကိုစွန့်မှာလောကကိုချန်လာပါပြောဖျားနောက်ကိုတင်လိုက်ပါအာမင်ကျမအားပေးချင်တယ်လိုက်မတော့လုံးလုံးလိုက်ကွာဟုတ်တယ်မလားကနန်းလိုတော့မလိုက်နဲ့ဗောဟုတ်လားတချို့ဖျားနောက်တော့လိုက်တယ်လေတက်တက်မလိုက်ဒီလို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 ဟုတ်လားဒီလိုဒီလိုဒီလိုရှေ့ဟိုမရမလားတချို့တွေอ่ะရှေ့ဘာဖြစ်မရောက်လဲတလားကနန်းလိုလိုက်နေလို့ဘေးရလို့ဗျာမင်းကနန်းလိုမလိုက်နဲ့ဘေးရလို့ဗျာလူလိုကောင်းကောင်းလိုက်ဟာလေလုယာအာမင်ဒီဖယားတကယ်တင့်ကိုကောင်းချီးပေးခြင်းနဲ့အာဗြဟံကနော်အဲ့ဒီ၆ကတည်းရဲ့နော်လောကကိုသူစွန့်ပြီးဖယားနောက်ကိုသူလိုက်တာဖြစ်တယ်အဲ့ဒါကဘာနဲ့တူလဲတလား appointment time ကိုတဘောပေါက်ပြီးမှ appointment time အတွက်သူကစုံဖြတ်ချက်နဲ့တူလိုက်တာဖြစ်တယ်ဒါကြောင့်ဖယားတကင်ကအဲ့လိုလူတွေကိုဖျားတကအကောင်းကြီးပေးတာဖြစ်တယ်။မိတ်ဆွေဒီကနေ့ဒီမှာရှေ့ညီကောင်ကတင်ဟာကောင်းကြီးခံစားရမယ်သူဖြစ်တယ်။အောင်မြင်မဲ့သူတွေဖြစ်တယ်။ကြွယ်ဝမဲ့သူတွေဖြစ်တယ်။ဟာလေလုယာအာမင်ဒီနေ့မိတ်ဆွေနော်မတိမတာနဲ့တိတိတာတာဖြစ်လာတယ်နော်။အခုချိန်မှာတိတ်တော့မတိမတာနော်။ဒါပေမဲ့အချိန်တစ်ခုရအောင်တိတိတာတာဖြစ်လာလိမ့်မယ်။ဖေးရလို့ဗျမင်းမတိတာဘွားနေတိတာတဲ့ဘွားဖျားခင်ပြောင်းမိမယ်ဟာလေလုယာအာမင်အခုချိန်မှာတင်ကြောင်းသားပဲကွာစစ်စမတွေစူရတင်ခံရတယ်ဆိုရင်ခံရတယ်တခါကမစားချင်တဲ့ဟင်းလဲစားရတယ်တစ်ချိန်လုံးငရုတ်တီးပဲထည့်ပေးနေတယ်ကွာတစ်ချိန်လုံးဒီကော်ဖီပဲတောက်ရတယ်ကွာအဲ့ရေမဝဘူးကွာမိတ်ဆွေအဲ့ဒါလေးရတယ်မတိမတာနဲ့တင်နာခံနေတဲ့အရာတွေတရေကျရင်တင်တိတာတဲ့သူဖြစ်လာမယ်ฮาเลลูยาอาเมนจมกะยิงอ่ะตอดโตไม่ยะลุดาตินโดมาเบมามะซูจมะเลฉิจมะฉิยาริเบอะยิงอ่ะวอชิปเลโกลุดะวอชิปลุยินะขုံกะเลสีไลดิเดดิขုံมญีหัวลุละโฮฮาเลลูยาติชิเมียนไตดิขုံมญีเดเอโปรแกรมบาผิดเดญาผิดเดปิเซมะเตเตขอเรเซมะเตกาเรลุเปียวเนาะเซมะเตมัมมี่ดิเยเนาะตุกาเรซีซิคายเนอะซิลติมาเลเตียวจมะทายาดิเดจมะเตียวจะโกลุงเนาะไลบีมาลุยาดะไอจิมะตินโดมาลุมายไม่ရှိเดเสียมาซาราพี่อมุราซองจิมะเตียวเวยินชีดาอะกုံลงยาเดตะชุซอจิมะเนเนียลุตีเดอะกုံลงยาตะชินซอตะชินต่ายเนเนียขုံสีไลเดเนาะอไมดิบามาชีเดซิไลเดဟုတ်လားစီအပေါ်ကလူတွေအစင်ပြေလာစစ်လိုက်တယ်ဟမ်ပြီးအပြင်မှာအစင်ပြေနေလာဖုန်းလင်းနဲ့ပြန်ပြီးစကားပြောလိုက်တယ်ငါတချင်းတိုက်နေတယ်အစင်ပြေလာဟမ်အကုန်လုံးတစ်ခါလေလောက်တာဘယ်ရမလဲအာမင်လူတယောက်ပဲဒါမဲ့ဆယ်ယောက်စာလုံးနိုင်တယ်အဲ့ဒီရာကပါလေတေးသေးမွားမွားနေကျွန်မစားတယ်မတိမတာတဲ့ဘဝနေတိတာတဲ့ဘဝဖြစ်လာတယ်ဟာလေလုယာအာမင်ဂျေစုတော်ကြောင့်အခုချိန်မှာဖခင်တစ်ခါကောင်းချီးပေးတယ်မြန်မာပြည်ရောက်သွားတယ်နပတ်ကျမစာတင်ရတယ်။နပတ်ဆိုစဉ်းစားကြည့်ပါစာတင်ရတဲ့အလုပ်ကလည်းမလွယ်ဘူးနော်။တခါတင်တနားခွဲတင်ရတာ။နပတ်တင်ရတာမနေ့9နိုင်ညနေ3နိုင်တင်တာ။စာရမပြင်ထားရင်ဘာသတ်တင်မှာလဲ။အခုရရ appointment ဖရားတကပေးနေပြီ။ကိုမပြင်စင်ထားဘူးဆိုဘာသတ်တင်မှာလဲ။ကြာအပိချင်အိုင်ဂျန်စာဖတ်ပါ။အိုင်တရားဟောချက်တွေပြင်ထားပါ။အိုင်တင်ရတဲ့တာထဲမှာတိုးတက်အောင်တင်ပြင်စင်ထားပါ။မောင်တဲ့တော့ appointment time တင်လက်လွတ်နေအောင်မယ် hallelujah အာမင်အကြောင်းပေါ်ဒီမှာရှင်းညကိုအားပေးခြင်းနဲ့ယနေ့တဲ့ appointment time တွေကိုတင်တော့ပေါ့ပါကျမအမှုတော်မှာအဲ့လိုမျိုးပါဝင်ခဲ့တဲ့သူဖြစ်တယ်ဖခင်တကယ်အခုချိန်မှာကျမကိုကောင်းချီးပေးလာတယ်အရင်ကမတိမတာလူပါအရင်ကဆိုရင်ကိုယ်တော်မှာအလုတမားလိုပဲထင်တာနော်ဖခင်ကြောင်းတာအလုတမားဟုတ်လားအာတချို့တွေကမှကျမပစ္စည်းထန်းခိုင်းလို့ရှိသေးတယ်အာနော်ကျမမှုတော်ဆိုတာတချို့ကကင်မလာလေနော်ကင်မလာကင်မလာတော့သူကဘာပြောလဲဆာညီမတဲ့ဒီထုတ်လေးတွေမပေးတယ်အော်ဟုတ်ဆိုမှမပေးတယ်သူတို့ရထုတ်တွေမပေးလိုက်ရတယ်ကြီးစုတော့ပဲအခုကျမတို့ကမှုတော်ဆောင်ပြန်ဖြစ်နေတယ်အခုတော့ကျမပြန်ဒါလုံးဒါလုံးအာအခုတော့မတူတော့အရင်ကတော့ကျမကိုမခံကျမအခုကပဲအခုဒါမလိုက်ပါဒါမလိုက်ပါ
Hallelujah. Amen. ပြောချင်တဲ့ဘောကပါလေ။ယနေ့တင့်ဘဝမတိမတာဖြစ်နေတဲ့ဘဝနဲ့ဘုရားသခင်သိတာတဲ့ဘဝနဲ့ဘုရားသခင်ပြောင်းလဲပေးမယ်။အပြောင်းလဲဆိုတာချစ်ချင်းတော့မဖြစ်လာဘူး။ဒါပေမဲ့တင့်တဲ့အထက်မှာတင့်ဆာငတ်တယ်။တင်ကဘုရားသခင်ကိုကြားတယ်။တင်ဘုရားတော်ကြားပြီးတင်ဘုရားနောက်ကိုလိုက်တယ်။စွန့်တဲ့နေရာတွေတွန်းတင်စွန့်တယ်။ထားခဲ့ရမယ့်တင်ထားခဲ့တယ်ဆိုရင်ယနေ့၆တွဲတဲ့နေရာမှာမနေဘဲနဲ့ဘုရားမျက်မှောက်တော်မှာတင်ခက်ခဲပေမဲ့တင်နေမလို့ဆုံးဖြတ်ချက်ချခြင်းကယနေ့သိတာတဲ့ဘဝဘုရားသခင်ပို့ပေးလိုက်မှာ။ဟာလေလုယာအမေဖခင်ကြွလာတဲ့အခါမှာမိတ်ဆွေတဲ့တာမတိမတာပဲနော်ဒါပေမဲ့တရေကြံ့တင်တိတ်တာလာလိုက်မယ်ဘာကြောင့်လဲဆိုတော့တင်နှုတ်ကပတ်တော်နားထောင်နေလို့တဲ့နှလုံးသားမှာနှုတ်ကပတ်တော်မျိုးစေ့ချနေလို့မိတ်ဆွေမျိုးစေ့တစ်စေ့တောင်မှနေမပူဘူးမိုးမရွာဘူးလေမထိဘူးဆိုဘလို့ပင်ပေါ့မလဲအဲ့လိုပဲတဲ့နှလုံးသားမှာဖခင်ရဲ့နှုတ်ကပတ်တော်တင်ဒီနေရာမှာဖခင်ကြွလာပြီးမှလက်ခံယူနေတဲ့ရာကတဲ့ဘဝမှာတဲ့နှုတ်ကပတ်တော်မျိုးစေ့ကိုတင်ချနေတာမြမောက်တော်လို့ချင်းကိုးကွယ်ချင်းယုံကြည်ချင်းဒီအရကတဲ့နှုတ်ကပတ်တော်ကြားရရတဲ့အပင်ပေါက်လာတာဖြစ်တယ်တင်တာအတိတိလာမှာဖြစ်တယ်တရားပြလူတွေများဆိုကောင်းကြီးခံစားမှာဖြစ်တယ်ဟာလေလုယာအာမင်ဟာတချို့ဆိုပြောတယ်နော်ကျမတို့အခုအချိန်မှာနော်တချို့ကျမအဲ့လောက်မတီးဘူးကျမကိုသူများတိတ်မတီးလို့ပဲကျမအမြဲတမ်းထင်တာအာနဲ့ကျမတို့ zoom နေမှာနော်အပြင်နေမှာတွေ့တဲ့အခါမှာဆရာဝန်တွေက left kick လာပေးတယ်ကျမနေတော့အားနာတယ်နော်နော်ဆရာဝန်တွေလာပြီးမှ left kick တွေလာပေးတယ်ကြည်ပါကျမတို့က10တန်းတောင်မှနော်40တန်းနဲ့ကောက်အောင်တာဟုတ်လားအခုတော့ဆရာဝန်တွေဆီကနေ left kick ရတာနော်ဝီဒီလူကြီးတွေဆီကနေ left kick တွေရတာဒီအပြောင်းလဲဖျားလုပ်ပေးပြီမကြတော့ဘူးမကြတော့နောက်ဆိုကျမတို့တွေးချင်မှတွေးရတော့မှာအာကဘာပတ်တော့မှာ hallelujah amen တုံးပတ်ပဲကျမဒီမှာနေမှာပြီးနောက်တနေ့ပြန်တွားမယ်နောက်တစ်ခါပြန်လာမယ်ပြီးနောက်တနေ့ပြန်တွားမယ်အပြောင်းလဲတွေဖြစ်သွားပြီမိတ်ဆွေကျမခဏကတွေ့ရမယ်တော့မထင်တော့နဲ့ကျမ screen ကနေပဲကြည့်ရတော့မှာဟုတ်လားမိတ်ဆွေအပြောင်းလဲကိုတင်လို့ချင်းနေဆိုအခုကလေးကနေဖရားရဲ့နောက်ကိုတင်လိုက်ပါမတိမတာဘွားနေတိတာတဲ့ဘွားဖရားခင်ကအပြောင်းလဲလုပ်ပေးမှာဖြစ်တယ်နောက်ဆုံးအချက်တင်နေကျမပြောပြချင်တယ်အဲ့ဒီຢာကပါလေဆိုရင်ဒီမှာအာဗရာဟံတတားထဲမှာအဲ့ဒီဖရားခင်ကာရန်ပြန်နေထွက်ပြေးတဲ့အချိန်မှာယနေ့သူ့တတားထဲမှာသူဘာဖြစ်လာလဲဆိုရင်ဒီနေ့အာဗြဟံဟာတပြေးပြေးဖျားရဲ့ပြုတ်ပြင်းခြင်းကိုသူခံတယ်။တချင်းသူယုံကြည်ခြင်းကြီးလာတာမဟုတ်ပါဘူး။တပြေးပြေးနဲ့သူယုံကြည်ခြင်းဘလောက်ကြီးလာလဲဆိုရင်သူ့သားရမယ်ဂတိတော်တွေသူရမယ်ဆိုတဲ့အရာကိုတိသူယုံကြည်ခြင်းမြင့်တင်လာတာဖြစ်တယ်။အဲ့ကျွန်မအဲ့ကျမ်းစာကိုကျွန်မတို့ကဖတ်စီခြင်းနဲ့။ Okay ကျွန်မတို့ကြည့်ရအောင်။ယောမတ်ကိုကျွန်မတို့တွားရအောင်။ယောမခန်းကြီးလေးအငဲကျမတို့19ကနေ22ကိုကြည့်အောင်တွေ့ပြီလားတွေ့ပြီဆိုကျမတို့ဒီကဖတ်ရအောင်တင်းနှစ်တုံးယုံကြည်အားချီးဒီဖြစ်၍မိမိအတက်ဒီအတက်တရားရှိလောက်မိမိကိုယ်ဒီအသေးကဲ့သို့ရှိချောင်းကို၎င်းမိမိခင်ပွန်းစာရာဤဝမ်းဒီတေချောင်းကို၎င်းမအောင်မေယုံမာရောစိတ်နှင့်ကင်း၍ဖျားရခင်ဂတိတော်ကိုတွေးတောခြင်းမရှိယုံကြည်အားကြီးသည်ဖြင့်ဖျားရခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူသည်ဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏ထို့ကြောင့်သူ၏ယုံကြည်ခြင်းကိုသူ၏ဖြောင့်မတ်ခြင်းကဲ့သို့မတ်တော်မူ၏ Okay နောက်တစ်ခေါက်ပြန်ဖတ်ရအောင်နောက်တစ်ခေါက်တခြားဖတ်စီချင်တင်းနှစ်တုံးယုံကြည်အားကြီးသည်ဖြစ်၍မိမိအတက်အနှစ်တရာလောက်ရှိသည်ဖြစ်၍မိမိအတက်သည်မိမိခင်ပွန်းစာရာ၏ဝန်ဒီတေချောင်းကို၎င်းမအောင်မေယုံမာရောစိတ်နှင့်ကင်း၍ဖျားရခင်ဂတိတော်ကိုတွေးတောခြင်းမရှိယုံကြည်အားကြီးသည်ဖြစ်ဖျားရခင်ကိုချီးမွမ်း၍ဂတိတော်ထမှုသည်ဂတိတည်အတိုင်းတတ်နိုင်တော်မူဒီကိုစိတ်ဆွမ်းလိုက်ဤထို့ကြောင့်သူ၏ယုံကြည်ခြင်းကိုသူ၏ဖြောင်းမတ်ခြင်းကဲ့သို့မတ်တော်မူ၏ဟာလေလုယာအာမင်အာဗြဟံမှာဖယားတခင်ကသူ့ကိုအတိမတ်ပြုတ်ပေးတဲ့အရာတစ်ချက်ရှိတယ်အဲ့ဒီအရာကဘာလဲဆိုရင်ယုံကြည်အားကြီးရဲ့တူတဲ့ဟာလေလုယာဂတိတော်ပီကိုရဖို့အောင်မြင်ကောင်းစားတဲ့ဘဝကိုရဖို့ကျမတို့တရားထဲမှာဘာဖြစ်ရမလဲဆိုယုံကြည်အားကြီးဖို့လိုတယ်လူတိုင်းလူတိုင်းကလေတနေရာမှာမှာတော့စိတ်အားကြီးတဲ့လူတွေပဲကျွန်တော်အမြဲတမ်းပြောတယ်ဟုတ်လားအစားတောက်စားနေမှာစိတ်အားကြီးတဲ့လက်ထောင်အေးမကြီးပြတဲ့လက်ထောင်ရှိလားအစားတောက်မှာစိတ်အားကြီးရရဲ့ထောင်မှာ
အာဟုတ်တယ်နော်ယေရှုတင်လဲโอเคစကားကြည့်ရနေမှာစကားကြည့်တယ်အာရှိတယ်ဟုတ်တယ်မလားဂိမ်းစော့နေမှာစကားကြည့်တယ်ကျောင်းမှာပဲမစော့ရတာပြီးစော့အောင်မှာနော်ကျောင်းသားတွေဟုတ်လားနော်အာတချို့တွေကကြတော့ဘယ်နေရာမှာစကားကြည့်ဆိုအပျော်ပါမှာစကားကြည့်ရလို့လေရှိတယ်ဟုတ်လားအခုဒါဒီမှာတလာတော့တည့်မလားညင်ရောက်ဆိုတော့ဘာမှတိတ်မလို့ရတော့ဟုတ်လားမေးစေလူတိုင်းလူတိုင်းမှာတစုံတစ်ခုတွေ့တော့ဆရာကြီးနေကြတာကြီးပဲတချို့ကပျော်ပါရှိမယ်အာတချို့ကကြတော့နော်ဟိုအစားတောက်ရှိမယ်တချို့ကပြောတယ်ငါတို့ line ကအစားတောက် line ဟုတ်တယ်နော်ငါတို့ line ကပျော်ပါ line ဟုတ်လားငါတို့ line ကတော့ဇကာကြီးရဲ့ line ကျမတို့ကိုယ် line နဲ့ကိုယ်ရှိကြတယ်ဟုတ်လားဟုတ်တယ်မေးစေကျမမနေ့ကလည်းចောင်းသားတွေပြောပါတယ်ကျမတို့လူတိုင်းလူတိုင်းဆရာကြီးညာရှိတယ်တချို့ကဖျားထဲမှာဆရာကြီးတယ်အာဖျားပါမဆရာကြီးလူအားလုံးလက်ထောင်တင်တယ်ဟုတ်လားဒီ OC မှာရှိတဲ့အသင်းတွေသနာတွေအာမင်ဖျားပါမဆရာကြီးလူရှိရအချို့အပျော်ပါမဆရာကြီးရကျမပြောပါတယ်ကျမတို့လူမျိုးစုတွေတော်တော်များကြီးတဲ့အခါမှာကျမလူမျိုးခွဲခြားတာမဟုတ်ဘူးเนาะဒါတေချာပြောပြတာလူမျိုးတွေကြီးတဲ့အခါမှာယနေ့ချင်းနေဆိုရင်ဖျားပါမရန်ဆရာကြီးရကျကျဖျားအာဟုတ်တယ်နော်ဖျားချောင်းတိုင်းမှာကြီးလိုက်ချင်းဆိုတာနေရာတိုင်းရှိတယ်ဟုတ်လားဖျားချောင်းတိုင်းမှာချင်းမရှိရဲ့ဖျားချောင်းဆိုတိတ်မရှိသလိုပဲချင်းနေတော်တော်များဖျားအောင်တားဆရာကြီးတယ်အမြဲတမ်းသလိုရှိတယ်ရှိရတော့မှတနေရာမဟုတ်ခွဲပြီးဟိုရှိတာအပေါ်အောင်တီးတိမ်ချင်းနော်ဖလန်ချင်းဟာခါချင်းမတူပြီးချင်းဘာချင်းဘာချင်းမို့ဟုတ်လားတိုက်ခန်းနေပါလေကိုးကွယ်ရလေနော်ပြောချင်တာနေသူတို့ကအမြဲဖျားအောင်ကိုးကွယ်ဆရာကြီးတယ်ဘလောက်တော့ဆရာကြီးဆိုအများကြီးပဲဟုတ်လားဟုတ်တယ်ကျမကြည့်တာကချင်နေဖျားเจ้าမှာတိတ်မရှိဘူးဟုတ်လားကချင်နေထဲမှာတော့မလီစူးတို့ရောင်းတို့ဆဖျားเจ้าမှာတော်တော်ရှိတယ်ကချင်အစ်စ်တွေတော်တော်ရှားတယ်ဘယ်နှရောက်နေလဲမသိဘူးဒါကျမဟာတာပြောတယ်အိမ်မှာတကယ်ကချင်အစ်စ်ဆိုလို့ဒီ OMC မှာကျမမြင်တာ၃ယောက်ပဲရှိရယ်ယေရှုတော်ကြောင့်ကျမတယောက်ပါတယ်တာကြီးနေကြလူများတွေနော်ဟုတ်တယ်နော်အေးမဆရာနော်လက်ရဆရာမပေါ့နေရာဝယ်ရှိရထပ်ပြီးမှကချင်အစ်စ်တယ်ရဝန်တို့လီစုတို့ဆိုဒီမှာဆရာလီဂျွန်တို့ဆရာမမေဝါတို့နော်ဒီမှာအများကြီးပဲရှိတယ်ချစ်မဘာကိုပြပြချင်တာတဆုံတရတဆုံတနေရာမှာတော့လူတွေကဆရာကြီးတဲ့လူတွေပဲဒါပေမဲ့ကျမတို့ကဖျားဘက်မှာဆရာကြီးဖို့လိုအပ်တယ်အာမင်ဒါကကျမတို့ပြောင်းလို့ရပါတယ်ပြောင်းလို့ရပါတယ်ကျမလည်းပြောမယ့်ဆိုရင်ကချင်မှာအပျော်ပါကြိုက်တဲ့လူပါအပျော်ပါရမတဲ့လူပါဒါမဲ့လည်းကျမပါလို့ရငါပျော်ပါတဲ့ဖယားကိုငါရှာမယ်အပျော်ပါတဲ့ငါဖယားအတွက်တက်ရှင်မယ်ဟာလေလုယာအာမင်သူများရှောက်လေတဲ့ချိန်မှာကျမ်းစာဖတ်မယ်သူများတွေပါတီလုပ်တဲ့ချိန်မှာငါဆုတောင်းမယ်ဟာလေလုယာကျမဆုတ်ကင်းဝင်တယ်အမြဲတမ်းကျမဒီအနေနဲ့ချိန်ယူတယ်ဘာဖြစ်လို့လဲဆိုကျမထူးခြားရမယ်ဖယားကြီးကျမကိုခေါ်ထားတယ်တဲ့ကျမကဖြစ်တယ်လို့နေလို့မရအောင်ကြိုက်တယ်လို့နေလို့မရအောင်ကြိုက်တဲ့နေရာမှာရှိနေလို့မရအောင်ငါဖယားအတွက်သုံးတော့ခိုင်းရမယ်ဒီတော့ကျမဆရာကြီးမှုကိုပြောင်းတယ်ကွာအာမင်အရင်ကကျမဆရာကြီးမှုကယနေ့ပျော်ပါဆရာကြီးတယ်အောင်မြင်ချင်တယ်မှန်ပါတယ်ကောင်းပါတယ်ဒါပေမဲ့ကျမတို့ကအဲ့ဒီနေရာမှာပုံမှန်ဆရာကြီးရများဒါပေမဲ့ကျမဆုံးဖြတ်တယ်ငါဖယားအတွက်ဆရာကြီးမယ်ငါမှုတော်ဆောင်မယ်တာမန်မှုတော်ဆောင်မို့195နိုင်ငံအတွက်မှုတော်ဆောင်မယ်ကဘာအတွက်ငါကောင်းကြီးဖြစ်စေမယ်Hallelujah. ကျမတရားဟောချက်ကလူပေါင်းများစွာကောင်းချီးဖြစ်စေရမယ်။အတ္တငါအသက်ရှင်မယ်။ဆုံးဖြတ်ချက်ချတာဖြစ်တယ်။အာဗြဟံသက်သာထဲမှာလည်းဘုရားတခင်ကဘာကြောင့်ဒီလူကိုခေါ်တယ်ဆိုသူ့ရဲ့အထဲမှာသူများတယ်မတူတယ်။ယုံကြည်ခြင်းအားကြီးတယ်။ချမ်းသာထဲမှာလည်းဘုရားယွေးရဲ့လူတော်များများကိုကြည်ကြည်လိုက်။သူတို့ကစိတ်အားကြီးရဲ့လူတွေဖြစ်တယ်။မိတ်ဆွေတင်းတရမှာဘယ်နေရာမှာဆရာမကြီးဆိုနေပြန်ပြီးမှသွားစစ်လိုက်အောင်နော်။နေမကောင်းအောင်ထင်တယ်။ဟုတ်တယ်။တနင်္လာမှာတော့လူတိုင်းကဆရာကြီးရမယ်ဆရာကြီးတယ်ဒါပေမဲ့သင်ကဘယ်မှမဆရာမကြီးဘူးဆိုတော့သင်ပြဿနာရှိနေပြီစိတ်ခံတွားရမယ်အရင်ရည်ပြနေတယ်နော်ဟုတ်တယ်ပြန်စမ်းစစ်ကြည့်ကျမတို့တက်တာထဲမှာလဲကျမကအရင်ကလောကရာတွေအတွက်ဆရာကြီးတယ်လောကပျော်ပါအတွက်ဆရာကြီးတယ်ဒါပေမဲ့ကျမဖခင်မျက်မှောက်တော်ထဲပြောင်းနေချာဖခင်တကယ်တမင်ကိုပြောင်းလဲပေးပါတမင်ရဲ့ဆရာကြီးကဖခင်အတွက်ဖြစ်ရမယ်ဖခင်အတွက်သက်ရှင်နေရမယ်ပျောက်ဆုံးသောဝိညာဉ်အတွက်ဖြစ်ရမယ်Hallelujah, Amen. ဖယားဘုံတော်အတွက်ဖြစ်ရမယ်ဖယားနာမအတွက်ဖြစ်ရမယ်ဒီနေ့ကျမဆုံးဖြတ်ချက်ချတာဖြစ်တယ်
တဆုံတယောက်ကြောင့်ငါမှုတော်ဆောင်တာမဟုတ်ဖခင်အတွက်မှုတော်ဆောင်တာငွေကြီးကြောင့်မှုတော်ဆောင်မဟုတ်ဖခင်အတွက်မှုတော်ဆောင်တာဟာလေလုယာအဲ့ဒီအတွက်ကျွန်မဖခင်အတွက်တက်ရှင်တာဖြစ်တယ်ကျွန်မဒေါ်ကြောင့်နဲ့ကျွန်မမှုတော်မဆောင်ဟာဟုတ်ကောင်လေးကြောင့်ငါမှုတော်ဆောင်နှောင်းဘယ်တယောက်တည်းမှာကျွန်မမှုတော်မဆောင်စိတ်လည်းမဝင်ဆောင်ဘယ်မိမအတွက်မှာလဲကျွန်မမှုတော်မဆောင်တချို့တွေကမှုတော်ဆောင်တယ်တဆုံတယောက်ကြောင့်မှုတော်ဆောင်တယ်အဲ့ trunk ထဲကနေထွက်လာဖို့လိုတယ်တချို့ဆိုင်အားကြီးပြတယ်အမလေးအရှိမဆိုရှကာရာပါပါပါမလေးတကယ်တော့ fake နော်တချို့တွေဟန်ဆောင်တာတကယ်သူတို့ဆိုင်အားကြီးတာမဟုတ်တစုံတယောက် attention လို့ကျွန်တော်ဆိုင်အားကြီးပြတာအဲ့လိုမဖြစ်ပါစေနဲ့အာမင်အဲ့ဒါတိတ်ကြောက်စရာကောင်းတယ်အဲ့ဒါ track ထောင်ကြောက်ထဲမိနေတာကျွန်မ grace night မှာလည်းကျွန်မဟောပါတယ်အချို့တွေက track ထဲကျနေကိုယ့်ရဲ့အစ်စ်မမဟုတ်အတူရောက်နေနော်အတူရောင်ကြိုက်တာအစ်စ်ကြိုက်တာအာအစ်စ်ကြိုက်ဖို့လိုတယ်ဟလားနော်လောကကြီးမှာတူတွေအများနေတာယောက်ျားလေးလိုလိုမိန်းကလေးလိုလိုဟုတ်လားအတူတွေအများနေတယ်နော်ကယူဆိုင်နော်ကယူဆိုင်တကကဆိုရင်ဒီမိန်းကလေးလိုလိုနော်ဒါမဲ့ယောက်ျားလေးဖြစ်နေတာအရန်ချိုးရဲဆိုမှကြီးလိုက်တာဘယ်ဟုတ်မလဲနော်အတန်ကအတန်ကြားလိုက်မှယောက်ျားလေးအတန်ဖြစ်နေတာတော်လို့ဖြစ်နေလူတွေအများကြီးပဲမိတ်ဆွေကျမအားပေးပါစေတင့်ရဲ့စိတ်အားကြီးမှုကဖျားအတွက်ပဲဖြစ်ပါစေတဆုံတယောက်ကြောင့်စိတ်အားကြီးရမှာဖြစ်ပါစေနဲ့ကောင်လေးကြောင့်ကောင်မလေးကြောင့်စိတ်အားကြီးရမှာဖြစ်ပါစေနဲ့ပြည့်တင့်စိတ်အားကြီးမှုငွေကြီးကြီးကြောင့်စိတ်အားကြီးရမှာဖြစ်ပါစေနဲ့တင့်ရဲ့စိတ်အားကြီးမှုကအမေကြောင့်အဖေကြောင့်တခုခုကြောင့်เนาะတို့ကလောက်ခိုင်းလို့ဆိုရဲနေရာမှာလည်းစိတ်အားမကြီးပါနဲ့တင့်ရဲ့စိတ်အားကြီးမှုရမယ့်အရာအမှန်ကဖျားအတွက်ပဲဖြစ်ရမှာဆုံးပြည့်ချက်ချထားရမယ်မဟုတ်ရင်ကျမတို့လေအချိန်တစ်ခုရောက်ရင်ပြတ်ကြံခဲ့တာနော်အချိန်တစ်ခုရောက်ပြတ်ကြံခဲ့တာတစုံတယောက်ကြောင့်တစ်ချက်အချိန်တစ်ခုရောက်တင်ကြံခဲ့လိမ့်မယ်အချို့ကျမတို့လူတွေတွေ့ဘူးပါလားတစုံတယောက်ကြောင့်စက္ကတ်တာအချိန်တန်တော့သူဘာလုပ်လဲဆိုတာပေါ်ပြလာတယ်တနည်းနည်းတော့ okay တယ်နော်9နှစ်လောက်တော့ okay တယ်ဒါပေမဲ့6နှစ်9နှစ်10နှစ်လဲကြာလာရောပုံစံကပြောင်းလာတယ်ဒီထက်လူမဖြစ်ဖို့ဖရားလိုရှိရယ်ဟာလေလုယာအာမင်ဒီနေ့မိတ်ဆွေဖရားအတွက်ဆက်ကပ်မယ်ဆိုရင်လုံးလုံးဆက်ကပ်ပါဖရားအတွက်ဖြစ်ပါစေကျမပြောတယ်ပတ်စံလိုချင်လို့တာကျမအမှုတော်ဆောင်မယ်ဆိုအစခဲ့ကျမစီးပွားရေးလုပ်ပြီဖရားအတွက်မရှိတော့မှကျမကဖရားအတွက်အလုံးလုံးဖရားအတွက်တက်ရှိမယ်ကျမဆုံးဖြတ်ချက်ချခဲ့တာအဲ့အတွက်လည်းကျမအမြဲတမ်းတက်တည်ခံပါတယ်အမှုတော်ဆက်ဆောင်မှာရတယ်ရအနည်းနည်းတယ်တကကစားစရာမရှိဘူးကော်ဖီထဲမှာထမင်းထည့်ပြီးစားလိုက်တယ်ကွာဘာလို့မြင်လို့လဲဟုတ်တယ်မလားတကကထမင်းနဲ့တကြားဖြူပြီးစားလိုက်တယ်ကွာအရင်ကောင်းတယ်ချိုးလေးပဲစားကြည့်အဲ့လိုလေကြော်ဖြစ်ခဲ့ရတာတဆုံတယောက်ကြောင့်ကျမဘရောမှာမှုတော့မဆောင်မင်းကြီးကြောင့်ယောက်ျားလေးကြောင့်လည်းမှုတော့မဆောင်ဖယားကျမကိုခေါ်ရဲဆိုကျမဆုံးတိလို့ဒီရတော့ကျမအမှုတော့ဆောင်တာတင်းကိုလည်းအဲ့လိုဖြစ်စီချင်တယ်တဆုံတယောက်ကြောင့်မှုတော့ဆောင်တာမဖြစ်ပါစေနဲ့ဂုံတချို့တွေကပါစတာလူတွေယူတိခန့်ချင်တယ်ပါစတာကတော့ဖြစ်ချင်တာဟာလားငါပါစတာအဲ့လိုမျိုးတော့အသက်မရှင်ပါနဲ့ပိုဇီရှင်ကအရေးမကြီးဘူးချီးမြောက်လေတင်ပါမလို့ဘုရားတကယ်တင်ကိုချီးမြောက်လိုက်မယ်ဆရာတယောက်ပြောပြတာကျမကြားဘူးတယ်နင်နမေချီးဖို့နင်ပါမလို့ဆရာမလို့သူများနင်ကိုလှုပ်ပေးလိုက်မယ်တဲ့နင်တော့အမှန်ကန်ဖြစ်တယ်ဆိုရင်နဲ့ဟုတ်တယ်တကယ်ကြည့်ပါတင်တကယ်နမေချီးဖို့အောင်မြင်ဖို့လေတင်ကိုတင်ပါမလို့ကြိုးစားဆရာမလို့အပြင်မှခပြီးအဲ့တက်လဲလို့ဆရာမလို့ဖခင်တကယ်တွတ်နေထုတ်တုံးလို့ ਈ မှာဟာလေလုယာအာမင်အချိန်တစ်ခုရောက်ဖခင်တင်ကိုထုတ်တုံးမှာဖြစ်တယ်အချိန်တစ်ခုရောက်ဖခင်တင်ကိုယနေ့ကောင်းချီးပေးမှာဖြစ်တယ်ဒါကြောင့်ကျမတို့တတ်တာထဲမှာပါလို့ရမယ်ကိုယ့်စိတ်အားကြီးမှုနေပြအမှန်ကန်ဖို့လိုတယ်ကိုယ့်စိတ်အားကြီးမှုကဘယ်လိုမျိုးလဲကြောက်စုချထားဖို့လိုအပ်တယ်အာမင်အကယ်လို့တင်တဆုံတယောက်ကြောင့်တင်အမှုတော်ဆောင်တယ်ကျမ်းစာကြောင့်တက်တယ်ဆိုရင်ကျမပြန်ပြန်ဆက်ကပ်ပါဆုံးဖြတ်ချက်နဲ့ပြန်ဆက်ကပ်ပါကိုတော့ကျွန်တော် direction ကအရင်ကအမား direction နဲ့ကျွန်တော်လာတာအခုကျွန်တော်ကိုအမှန် direction လုပ်ပေးပါပြန်ဆူတောင်းပါပြန်ဆက်ကပ်ပါအချိန်တော့မကြတည်ဘူးအချိန်မီသေးတယ်အာမင်ယနေ့မိတ်ဆွေကျမအားပေးပါစေကျမရဲ့တပ်တာထဲမှာယနေ့ကျမရဲ့စိတ်အားကြီးမှုကဖခင်အတွက်ပဲဖြစ်တယ်အဲ့ဒါကျမအားပေးပါစေတင့်တတာထဲမှာဖခင်အတွက်စိတ်အားကြီးရတူဖြစ်ပါစေယနေ့ယုံကြည်ခြင်းအားကြီးတဲ့ကျမ်းစာထဲမှာဖခင်သုံးတဲ့လူအားလုံးကတဆုံအားကြီးတယ်နော်အဲ့ဒီရှဲချင်နော်လေထွန်းတာတနွားတကောင်နဲ့ပဲမဟုတ်နွားငါရှင်ပြောမယ်ဆိုရင်အကောင်အများနဲ့အလုပ်လုပ်တဲ့သူဖြစ်တယ်အရန်စူးစမ်းတဲ့သူဖြစ်တယ် passionate တမားဖြစ်တယ် burning desire
ဆရာထတ်တန်တဲ့လူဖြစ်တယ်တောက်လောင်နေတဲ့လူဖြစ်တယ်ပေထရုကြီးဘလောက်တောက်လောင်လဲမိတ်ဆွေသင်ဟာတစုံတစ်ခုမှတောက်လောင်နေဖို့လိုတယ်ဆရာကြီးနေဖို့လိုတယ်ကျမအမှုတော်မဆောင်ခင်ကျန်းစာကြောင်းတက်တဲ့ခါမှာကျမနေလဲဆိုကျမမူချိုကြောင်းမှာလောလောတယ်ညလုံးချင်းအိမ်တိုင်ထဲမှာကျမတယောက်တည်းနေတာတကယ်တော့အမှနေချင်လို့တော့မဟုတ်ကျန်းစာကြောင်းတက်ချင်လို့အမှသွားနေတာနေရမရှိဘူးလေကျမတို့ဘဝတည့်ရမလားတော့တဘောပေါက်ပါလေဟုတ်လားမူချိုကြောင်းအိမ်မှာလုံးချင်းအိမ်ကြီးကြီးပဲအိမ်ကတကားလည်းမရှိဘူးပြောမယ်ဆိုအိမ်ရဲ့တကားတော့ရှိတယ်ဒါပေမဲ့ခြံတကားကမလုံးကျမတယောက်တည်းသွားနေတာကျမတော့တကုံဆူတယ်အာနေပါဖြစ်လို့အမှတယောက်တည်းသွားနေတယ် तू ကစိတ်ပူလို့ပေါ့နော်ဆူတာကျမလည်း तू ပြောချင်တာပြောပြီးရင် तू ပြောတာဝါပြီဆိုတော့ဂျီစုတော့ပဲဖုန်းချလိုက်တယ်အမှနေပြီကျမညကျန်းစာကြောင်းတက်တာည12နာရီကနေ2နာရီခွဲ3နာရီမှပြန်ရတယ်အဲ့ချိန်တော့ကျမအသက်တော်တော်ငယ်ပါသေးတယ်16နှစ်19နှစ်ပဲရှိပါသေးတယ်ကြည့်ပါအဲ့ချိန်ကလေးကနေကျမဖယားအတွက်ကျမအသက်ရှင်မယ်လို့ကျမဆုံးဖြတ်တယ်ဖယားအတွက်ငါမတက်ရက်မယ်အဲ့ကြောင့်မို့ကျမနှုတ်ကပတ်တော်ကိုရှာတဲ့အခါမှာမိုးချောက်တကောင်ရံမှာကျမဖယားကိုရှာတယ်ရတဲ့နေရာမှာရှာတယ်အစိုးဘတ်ကနဲ့လာတာဖြစ်တယ်ညဆိုရင်သူကပိုးပြီးလမ်းထိတ်မှာပဲပြေးသွားရတာဖြစ်တယ်အိမ်ကိုကြောက်တော့ကြောက်တယ်နော်ဒါပေမဲ့မကြောက်တဲ့ပုံစံနဲ့ပေါ့အဲကျမအမြဲလိုပဲကြောက်တော့ကြောက်တယ်ဒါပေမဲ့မကြောက်တဲ့ပုံစံခက်တီတီပဲအဲနော်ကျမတို့ပြောပြောနင်းတို့သူများတွေခိုးသွားဘယ်လိုလုပ်မလဲသူများတိုက်သွားဘယ်လိုနင်းတို့သူများရိုက်သွားမဟုတ်တာလို့တော့ဘယ်လိုလုပ်မလဲကျမပြောတယ်သူများကဘလို့မသိမှမဟုတ်အဲကျမခံယူချက်နဲ့သူတို့ခံယူချက်ပြန်မတူပြန်ရောသူတို့ကတော့ထင်တယ်ဟာမင်းတို့သူများတွေကတွေ့ရင်ကျမပြောကျမဘလို့မတွေ့မှာမဟုတ်ကျမမလေးရှားနေတာနှစ်နှစ်သုံးနှစ်ကျမဘာ UN ကလည်းမရှိဘာကမှမရှိဘူးဒါပေမဲ့ဖယားကြီးကျမကိုကြွယ်ကာပေးတယ်။ကျမလမ်းတွားတိုင်းကျမဆူတောင်းတယ်။အာမင်။ဒါကြောင့်မိတ်ဆွေဒီမှာရှင့်ညီကောင်အားပေးခြင်းနဲ့အာဗြဟံလိုပဲဘာလို့ရမလဲ။ယနေ့တဲ့အတ္တရာထဲမှာယုံကြည်ခြင်းအားကြီးဖို့လိုအပ်တယ်။တဲ့အတ္တရာထဲမှာဖယားအတွက်တင်လို့ပြီဆိုယုံကြည်ခြင်းအားကြီးဖို့လိုအပ်တယ်။ယနေ့ပြင်းပြတဲ့စိတ်ရှိဖို့လိုအပ်တယ်။တင့်ထဲမှာယနေ့တောက်လောင်တဲ့စိတ်ကချားနေဖြစ်နေဆိုဖယားအတွက်ပြန်လဲပါ။ဖယားအတွက်တင်စိတ်အားကြီးဖို့လိုအပ်တယ်။အာမင်။အဲ့ဒီစိတ်အားကြီးခြင်းကတင့်ကိုဘဒူလဲဆိုတာဖြစ်စေမှာဖြစ်တယ်။တင်းတဆောင်တစ်ခုမှဆရာမကြည့်ဘူးဆိုရင်တော့တင်းတင်းလမ်းကြောင်းလွဲနေတာဖရားအတွက်တင်းဆရာကြည့်ဖို့ဖရားလိုရှိတယ်အထူးတပြည့်ဒီညမှာရှိနေညီကိုမောင်တို့ဖရားအတွက်ဆရာကြည့်ဖရားလိုရှိတယ်အာဗြဟံယုံကြည်ခြင်းအားဘလောက်ကြီးတယ်ကလေးမမွေးဘူးသူ့မိမကအသက်တရားရှိပြီနော်ဆရာက69နှစ်ကလေးမမွေးနိုင်ဒါပေမဲ့အာဗြဟံကတွေးခေါ်တယ်မှာမကြခင်မွေးတော့မှာကိုဝင်ဆောင်နေပြီသူဒါမျိုးပဲတွေးလို့နေမှာပေါ့ဟိုကလည်းဘိုက်လည်းမဖောင်းလောက်ပိုင်လာမပေါင်းတော့နော်အာဗရာလည်းနော်သူ့ဘိုက်ချင်းကြီးတွေဝဲဝဲပေးနေတာစာရာအခုဒီဘိုက်မကြီးလောက်ပိုင်လည်းမထွက်လောက်ဒါပေမဲ့25နှစ်ကြာသွားတဲ့ခါမှာတော့ကလေးရလာတာဖြစ်တယ်မိတ်ဆွေအားပေးပါစေကျွန်တော်တို့ယုံကြည်ခြင်းကိုဘုရားတခင်ကစစ်နေတဲ့ကာလရှိပါတယ်တခါခါလေးကျွန်တော်တို့အလူငွေထည့်တယ်မလားဘုရားပြောတယ်ကွာအလူငွေထည့်ဖျားကောင်းကြီးပေးမယ်ကျွန်တော်ထည့်နေတာပဲဘယ်နှစ်နှစ်ရှိတယ်ခုဒီကောင်းကြီးမခံစားရအောင်အဲ့လိုရှိလို့ရှိလားအကျိုးတွေလည်းရှိတယ်ကျွန်တော်ပုံမှန်တစ္ဆာရှိရှိဖျားချောင်းသွားနေပါကျွန်တော်ဘဝဘာအပြောင်းလဲမှမမြင်အောင်ဘာကောင်းကြီးချူချူချာချာမှလည်းမမြင်အောင်တင်ပြောကောင်းပြောမယ်နော်ဒါမဲ့အပေးပြစေဆက်ပြီးမှသွားပါဆက်ပြီးတွားပါလက်မလျှော့နဲ့အာဗြဟံတော်မ25နှစ်ဂတိတော်ပြည့်စုံ25နှစ်စောင့်ရတယ်ဒီ25နှစ်မစောင့်ရသေးပါဘူးတချို့ကခုမှနှစ်နှစ်သုံးနှစ်တောင်မှအမလေးရမောနေပြီအမှုတော်ဆောင်ရတာငါပဲလုံနေရတာပဲတူကြမလို့အဲ့လိုမျိုးရှိသေးတယ်ဟုတ်လားအဲ့လိုမျိုးရှိသေးတယ်ဟာငါသလောက်လုံးနေတာ तू ကမလုံးမဟုတ်ကျမအားပေးပြစီဒီနေ့အာဗရန်အောင်25နှစ်ဂရီတော်ပြေဆုံးပွေးရတဲ့အဲ့ဒီညာကိုသွားတာဖြစ်တယ်ကျမတို့အသက်တာထဲမှာလည်းဘာလို့မလဲစိတ်အားကြီးမှုကိုဘတော်မှဆက်မလျှော့ဘဲနဲ့ဆက်သွားနေဖို့လိုအပ်တယ်ငါဆက်လို့အောင်မယ်ငါဆက်ပြီးသွားအောင်မယ်ဟာလေလုယာအာမင်ဒီနေ့ကျမတို့ဆက်ပြီးမှဖခင်နဲ့တောက်လောင်ဖို့ရန်အတွက်ကျမတို့ရွေးချယ်ဖို့လိုအပ်တာဖြစ်တယ်အာမင်ဒါဆိုရင်မိတ်ဆွေတင့်ဘဝမှာအာဗြဟံက25နှစ်ကြာပြီးသွားတယ်မှာအပြောင်းလဲတွေမြင်တွေ့ရတာဖြစ်တယ်အာဗြဟံကအိဇက်ကိုယားလာတာဖြစ်တယ်မိတ်ဆွေအိဇက်ကိုယားတဲ့ခါမှာသူ့ရဲ့ပေါ်မှာဖခင်ဂတိပေးထားတဲ့ဂတိတော်ပြည့်စုံလာတာဖြစ်တယ်မိတ်ဆွေတင်းနဲ့ကျမတို့တက်တာထဲမှာလဲဖခင်ဂတိတော်ပြည့်စုံလာဖို့ရန်အတွက်ကျမတို့ဘာလုပ်နေဖို့လိုလဲအဲ့ဒီအဆင့်3ဆင့်ကိုကျမတို့နားတဲ့သဘောပေါက်ဖို့လိုရတယ်ပထမအဆင့်ကတင်ဖခင်တန်ကိုကြားရမယ်ဒီကာလမှာဘာလုပ်ရမလဲဒီအချိန်မှာဘာလုပ်ရမလဲကျွန်တော်တို့အမြဲတမ်းကျွန်တော်တို့နားကိုနားထောင်နေဖို့လို့နားစွန့်ထားဖို့လိုအပ်တယ်တစ်ချိန်နဲ့ချိန်မတူဘူးနော်အနားကိုတင်းစွန့်ဖို့လိုတယ်နံပါတ်1ကတင်ဘာလုပ်ရမလဲ appointment time နဲ့ဒီဘောပေါက်ရမယ်ဖယားတကယ်တင်းအမှုတော်ဆောင်ခေါ်ပြီဆိုရင်ခါရဲထထွားပါ
မြန်မြန်လောက်ပါတွတ်တွတ်တွားပါမဟုတ်ရင်တင် appointment အချိန်မှာလွတ်သွားလိမ့်မယ်တချို့တွေကအခွင့်အရေးတွေဖခင်ပေးလာတယ်အဲ့အခွင့်အရေးမယူတတ်ဘူးအသုံးမချတတ်ဘူးဘာအခွင့်အရေးဘာလို့လို့မှမသိဘူး appointment time တွေကိုတချို့ဆိုလွတ်သွားတာအများကြီးပဲဒီထဲမှာလွတ်တဲ့လူမဖြစ်စေချင်ဘူးဒါငါရရမယ်ခွင့်အရေးကွာငါတရားဟောရမယ်နေရာတူတရားဟောတော့လုံးဝမကျေနပ်ဘူးဟာငါအဲ့လိုဖြစ်နေရဘာဖြစ်လို့သူရသွားတယ်အဲ့ခွင့်အရေးငါကြောင့်ဘာဖြစ်လို့မရရလဲငါတီယုံစီစကပ်ပြီးပါငါဘာဖြစ်လို့မရတော့လဲမိတ်ဆွေ appointment time ကိုတဘောပေါက်ပါပါနဲ့ပါအဲ့ appointment time ကိုယနေ့တင်တဘောပေါက်ပြီးမှ appointment time တွေကိုအမြဲတမ်းအခွင့်အရေးရတဲ့ခွင့်အရေးအမိရယူပါအဲ့မှာတင်ဆုံးဖြတ်ချက်ချပြီးဖျားနောက်ကိုလိုက်ပါပေးရတဲ့ဖိုးကားတော့အများကြီးရှိတာပေါ့ဒါမဲ့လည်းကျွန်မအပေးချင်တယ်နောက်ဆုံးတစ်ခုကပါလေအဲ့ဒီ appointment time တွေကိုတဘောပေါက်တဲ့ခါမှာတစင့်ပြီးတစင့်နောက်ဆုံးမှာတင်ဟာပါဖြစ်လာမယ်ဖခင်ရဲ့ဂတိတော်ယနေ့ကောင်းကြီးခံစားရတယ်ဖြစ်လာမယ်အပြောင်းလဲတွေဟာယနေ့တင့်တတာမှာတင်ခံစားမှာဖြစ်တယ်အာဗြဟံဆိုတာတစ်ခါမှကလေးချီရတဲ့သူမဟုတ်ပါဘူးဒါမဲ့သူ့သားရင်းကိုသူကလေးချီခွင့်ရလာတယ်ကြည့်ဒါအပြောင်းလဲဖြစ်တယ်မိတ်ဆွေတင့်ဘဝမှာလည်းအပြောင်းလဲလို့ချင်တယ်ဆိုယနေ့တင့်တတာမှာဒီသုံးခုတဘောပေါက်ဖို့လိုအပ်တာဖြစ်ပါတယ်အာမင်ဒါကြောင့်ကျွန်တော်ခဏလောက်စက္ကရအောင်ကျွန်တော်ဆုတောင်းရအောင်နော်ကျမအခုချိန်မှာကျမရှေ့ညီကိုမောင်မတွေကိုယနေ့ကျမဆုတောင်းစီချင်တယ်။တင့်အားကြီးရဲ့နေပယ်ကဖယားမဟုတ်ပဲအချားရာဖြစ်တယ်ဆိုတော့ကျမဆက်ကတ်စီချင်တယ်။တင့်အားကြီးရဲ့နေပယ်ကနော်ဖယားတမဟုတ်ပဲနဲ့အချားတော့အရာအတွက်ဖြစ်နေတယ်ဆိုရင်ပြောင်းလဲရမယ်။တင့်တရာအဲမှာဒီ၃ခုထဲမှာတင့်နံပါတ်၁တင့်ဖယားတမကြားတတ်သေးဘူး။နော်ဖယားတကိုတင့်ကျွန်တော်ကျမကြားချင်တယ်။နော်တိတ်တာထင်ရှားတဲ့ဖယားတကိုကြားချင်တယ်ဆိုရင်ရှေ့ကိုထွက်လာပါကျမဆုတောင်းပေးမယ်။ကျမဘွားမှာလည်းဖရားရတန်ကြားမှာတိတ်တာထင်ရှားတဲ့တန်နဲ့ကြားတာဖြစ်တယ်။တင့်ကိုအဲ့လိုတန်ကြားဖို့ကျမဆုတောင်းပေးခြင်းနဲ့ဟာလေလုယာ